ऐसा लगे हम बंदे निबाना ปัจจัยตวาปัจจัยตวาติตรณีนะทะติตรณีนะทะปัญสติลังนิสาติลังตมาติยามิตมาติยามิทุติยามิทุติยามิตติยามิอัปปันติอัปปันติไนบานะไนบานะปัจจัยตวาปัจจัยตวาติตรณีนะทะติตรณีนะทะปัญสติลังนิสาติลังตมาติยามิตมาติยามิ เชื่อมเพียเชื่อมเพียยาดีดอดีเตียดีดอดีในบางกูในบางกูลูลาลูลาต้องจับไปด้วยต้องจับไปด้วยเจี๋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 ยต้องเจี๋ยเมียวอ๋องต้องเจี๋ยเมียวอ๋องตระหนักตรงตรงบ้านเนี่ยนะกว่าตระหนักตรงบ้านเนี่ยนะกว่าอิงกางาบ้านเนี่ยอิงกางาบ้านเนี่ยอิสงโตอิสงโตตีลาโรมยักกู ดีไว้สวัสดีไว้ที่ตรณีนาดาเบสากรุดมานิสาดีลันดมันดารุกังรุงกัตวะมาดีนาตัมปาดีทัมมาบาดีเจดีอดีตนาดนาโรเนนทองงายาโชสัจจคุณเนี่ยครินเนนทองเดชชิกุณเนี่ยเอเบรลานัสชิเนี่ย นี่เลยทั้งวันนั้นอยู่ทั้งปีอยู่ในจิตมัสยาตุธรรมนุปัตตนาตรีพระลุงเบียสกันในหัวใจอันโตนกสุมารันเดียโรที่เดียโรกุมโฮมีบรามีชีวิตว่าเดียไปเช่นจิตดวงเรียอสิงเดียตุลโลกาทวดาแต่เป็นยุ่งยากสวาปยาเชิงกลัวมีกุอายุปิวกาชิโกจิโยจัสุ เดียนาบริดาปองตัวกองโนอาลุลาอุชิดานะนราตโบอเนกิดูบุยดูเดินตาบารมีนามามีติรันตาในสัมบูริดวาอากโนวรันนราตโบอเนกิดูบุยดูเดินตาบารมีนามามันติรันตาในสัมบูริดวาอากโนวรันโยนราตโบสันติอนาวิเดียหูตงชาเทเลงเกตเวเว เนมียาท้องชีวายองโตเทียนเบียงเชิดดันชิวมะกาอองเตาเลียนทุ่งบะกุมบองคาตีนราโอกะเจียมพยามยาตีอเดเกตุเต็งดังกะเดเก่งคำวยองด้วยมียามยาลากงโตปวยตุในดงมีดงยาบุตรจะจงนั้นมีบุงบัวดูไนเต็งตาบารมีดานะอาสามยาลาบวยตงเสนีคดิงกงโตบารมีรมยาดกุ ปุเรตวามีอมตะนันยิกามัลยาชวนลันจีปิวสิบุเจยโรมุเกมีเวอากะโดตารุปะมามยาตุงาโรจองละมายาปีนิพพานยิโกมะมีเปกวาสิเหสวาเพียงจวาลาโรมุเกยะบาเวอีวรังบารมีจเวตากีนเวหุลุเวเทชามิวอะเปมะปยาเนสัมมิเมตโตมุวาเวทะโต วันลุนับยามาตัดวารุลุนสวาลิมยาตองดาอภิธาโตดันนราตบันนุดูเมียตองลูบาหูนราโอกาโตพยาเชงกรมยโกอัมบริสาวุตันตานโยมะมลุนัยเบตเลเลเป็นเสยดุกะกันยาโตอจุนุติในสัมมินิสกังไซมังเบอายุสวยวิยามีมะเบีย ตีระดาบดงยองฮันนุสองพันธีเกสันติยาอุกงยรนามเช่นนามามีมนัญเชนตาโกมยาสวาโกสิกบายิสุตัดดาอุยจีนูวันตาเชโกโยบายิเชมยามยัมบริสาวตันตาโยมะมลุนัยเบตเลเลเปสิงเอตุกะกันิยายะกงโตตารอดมิโรดดี ในสัมมินิสกังไซมังเบอายุสวยวิอเมมะเปียตีระตะปะดงยองหันนุสงพันธีเกสันติยาอุกงยรนามเช่น
นามามะนันชินตาโกมยาสวาโกสิกมายีสุตัตตามุยจีนุวันตาชิโกอุญโญจาปาโกอิมยัสวาเปยาอะลุเมตะจองตัตตาไทมีนาจาจามะตระกองนะทีนี้เลยบาริยานามนาโซเปนนาโซเปนนาโซเปนนาโซมา နောက်ဆုံးမှာတာပါတယ်လေနောက်ဆုံးမှာကာလေမိဘရိယာဟိုတိကဏိကြလို့ရှင်အရေးကြီးတယ်မှတ်မှာတော့တာမရှိဘူးလားရှိပါရဲ့အရေးကြီးလို့တော့နော်ကိုယ်လည်းမြတ်စွာဘုရားကနောက်ဆုံးပါမှာသွားတယ်ဆိုတာသိစေချင်လို့နော်နောက်ဆုံးမှာတယ်ပါအရေးကြီးလို့ကာလေကြတော့မှာသွားတယ်မိဘတကယ်ကြီးသူစစ်ဘူးလုံးလို့အဲမိဘရိယာပါပြောတယ်ဘရူနော် ကောင်းကောင်းနေနော်နေငါစိတ်မချဘူးဟုတ်ပါပါသူများနဲ့မတည့်ဘူးနဲ့တိထားတော့မှာမှာသွားတယ်ဦးလည်းမြတ်စွာဘုရားအရေးကြီးတဲ့အတွက်ကြောင့်ကိုလို့အဲခရစ်တော်သားတော်သမီးတို့မှာသွားတယ်ဘုရားအချင်းကားအပြင်ကြည့်မယ်ဆိုလို့ရှိရင်တော့လွန်ခဲ့တော့နှစ်ပေါင်း 2500 နဲ့63ခုနေလောက်ကသူဒိတ်တိကျပြောမယ်ဆိုလို့ရှိရင်တော့မာတဂရီ 146ခုနေကစုံလပ်ပြီဒီဘုံကစုံလပ်ပြီအိန္ဒိယနန္ဒဆောဆောကာလမှာမြတ်စွာဘုရားရှင်ကိုလိုမြတ် ကိုပါဝါမြုပ်မှာမနဲ့ဆုံးဖုံးပေးတော်မူတယ်ကိုဆုံးတာဆိုတဲ့တကယ်ရည်နဲ့ဆုံးကတ်တယ်အဲဆုံးကတ်တဲ့ခါကျတော့ဆုံးဖုံးပေးပြီးတဲ့အချိန်မှာမြတ်စွာဘုရားရှင်ကမြတ်ကဝန်တော်လာတယ်တွေ့ဝန်ဤသွားတယ်လို့ပြောရမှာဝန်တော်လာတယ်ဘယ်တော့လာတော့ကဆုံးလမ်းပြင်းနေဆိုတာစဉ်းစားရင်ရာတိကရအင်မတန်ပူပြင်းတဲ့အချိန်ကြီးအဲမိုးလက်ကြတယ်လေပို့ဆိုးတဲ့အချိန်မှာအင်မတန်ပူတဲ့အချိန်မိ
အခုခေတ်ပြီးတော့အသက်ကြီးပြီပေါ့လေအဲဒါကိုပောင်ဝံမြို့ကနေကုတိနာမြို့ကိုအကုန်လုံးကြွားတာပောင်ဝံမြို့နဲ့ကုတိနာမြို့ဆိုတာအိန္ဒိယဗုဒ္ဓဂယာဘုရားပွင့်ရောက်ဘူးတဲ့သူတွေဆိုတော့သိပါလိမ့်မယ်ခုခေတ်ကလည်းအချင်းအပြင်းကြုံမယ်ဆိုရင်တော့မိုင်အပြင်းတော့6မိုင်လောက်ပဲဝေးမယ်အဲ6မိုင်လောက်ပဲဝေးတဲ့ခီကိုဘုရားရှင်ဘုရားမြေကြွားလာတာကလက်မှ25ချိန်နားရတယ်အမတန်ကာယပလအကောင်းတော်မူတဲ့မြတ်စွာဘုရားမြတ်စွာဘုရားကကာယပလအာယဉာဏပလအာယဆိုအာနှမျိုးရှိကိုအာနဲ့ဉာဏ်အားပေါ့ဉာဏ်တော်အားတော့အနန္တပေါ့ဒါပေမဲ့ကာယပလအာရိယအဲ့ဒီချိန်မှာကုန်ဆုံးသွားပြီဘုရားရှင်ကလည်းဘုရားဖြစ်ပြီးတဝါရတတဝါပြန်36 39ပုံဝင်ခြင်းတော့တုံးကတော့ဒါကြုံမျိုးကနေပြီးတော့ကပိလုကိုကြွရတာယူဇနာ60တနည်းဒီယူဇနာကြွခဲ့တဲ့ကုန်ကြောင့်ကိုယ်တော်နာမည်ရဲ့အဲတိတိရေဒီယူစနာကြွခဲ့တာမောင်ပင်မမောင်လူလည်းကိုကြွတယ်။ဟောဒီနေ့မှာတော့ကြီးတတ်တော်80ပြည့်တဲ့နေ့မှာဘုရားရှင်ကိုလိုမြတ်ကြီးပါဝါမျိုးနဲ့ကုတိနာအောင်မျိုးချုပ်မိလောက်ပဲဝေးတာ။အဲဒါကို25ချီတော့နားရတယ်။တတ်တော်36 39လောက်တုန်းကတော့အဲဒါဒါကြိုးကနေပြီးတော့ကပိလုကိုကြွတယ်။တနေ့တိယူစနာဆိုတာတိယူစနာ12မိုင်လောက်ရှိတယ်။အဲလိုကြွခဲ့တယ်။တတ်တော်တတားလေးပဲကြွခဲ့တယ်။ဟုတ်ဒီနေ့မှာတော့တတ်တော်80ပြည့်တဲ့အချိန်မှာတော့ကြွလိုက်တာကလမ်းမ25ချိန်နားရတယ်။ဘာလို့လဲကာယမလားကာယပလာအာရီနေကုန်ပြီ။လမ်းမှာတွေးဝန်းနေသွားလိုက်တာလည်းအချိန်ကြီးကာကာဆိုတော့အဲအာရီကဆွေယူသွားတယ်။အဲ့တော့နေဝင်ကန်ဒီချိန်မှာကုတိနာမြို့ကိုရောက်တယ်။ကုတိနာမြို့ကိုရောက်တဲ့အခါကျတော့မြို့ထဲမှာတရင်မတူမြို့ရဲ့အပြင်ဘက်နားမှာအင်ဂျင်ဝီရီတော်ကြီးရှိတယ်။ဒါမလားမဲရဲအင်ဂျင်ဝီရီလို့ပြောတာပါအဲ့ဒီဝင်မှာဘုရားရှင်ကတော့တရင်တုံးတယ်။အဲ့ဒီရောက်တဲ့အချိန်မှာဘုရားရှင်ကလည်းငါပြင်မှတ်လာပြီတဲ့ဆိုတော့အရှင်အနန္ဒကုရုမြတ်ကလိုက်တယ်။ကတင်ညောင်ဆောင်လေးခင်းပေးလိုက်တယ်။မြောက်ဘက်ကိုခေါင်းပြူပြီးတော့အင်ဂျင်တော်ထဲမှာခင်းပေးလိုက်တယ်။အဲ့ဒီမှာဘုရားရှင်ကပြင်မှတ်တော်မူတဲ့အတွက်ကြောင့်ဒီညောင်ဆောင်မှာတုံလုံးလဲတော်မူတယ်။ဒီတခါဘုရားရှင်ကလည်းလဲခြင်းတည်မထတော့လဲခြင်းတဲ့။အချိန်ရမြတ်ကဆုံးလာပြီတဲ့ဒီဝင်သွားပြီ။အခါတိုင်းခါတိုင်းတော့ဘုန်းကြီးတို့ဘုရားရှင်ကလို့မြတ်ကပင်မန်းတို့တုံလုံးလဲလို့ရှင်ဟိုခါတိုင်းတရားတွေဟောတရားတွေဟောတနေ့လုံးတရားတွေဟောပင်မန်းတို့အဲညာဟိုတင်းပေါ့ဒီဘုန်းကြီးတို့လောကအနေနဲ့ပြောမယ်ဆိုရင်တော့နာနာခင်ပေါ့နာနာခင်ဆိုဘယ်လောက်ရှိမလဲနာနာနှစ်နာရီနှစ်နာရီကျော်လောက်ရှိပေါ့
အဲ့ချိန်လောက်မှာဘုရား2နာရီကျော်3နာရီလောက်မှာဘုရားရှင်ကတုံ့လုံးလဲနေတာ။ဘာတွေ့လဲဆိုတော့ပါဠိတော်မှာဥဋ္ဌာဏတင်ညာမနတိဂရိတ်တော်ရတယ်။ဘယ်ချိန်မှာငါထမယ်လို့ဆိုတဲ့နှလုံးသွင်းလေးနဲ့လဲတော်မူတယ်။ကာရင်ကာရင်ဒီနေ့မှာတော့မာတက်ကရီ148ခုနေကဆုံနာပြင်းနေမလာမဲရဲ့အင်ဂျင်ဥယင်တော်ကြီးတို့မှာတုံလုံးလှဲ့တာကတော့ဘုရားရှင်ကမြတ်အဲ့မှာပါဠိတော်မှာဥဒ္ဒနာတင်ညာမနတိဂရိတ်တော်ဆိုတဲ့ပါဠိလေးမတွေ့ဘူးဘုရင်တို့ဘာလို့မတွေ့လဲဘယ်ချိန်မှာပြန်ထမယ်ဆိုတဲ့နှလုံးသွင်းမရှိတော့ပရိနိဗ္ဗာန်ဆံတော်မှာကိုတောင်းလို့ဘယ်ချိန်မှာပြန်ထမယ်ဆိုတဲ့နှလုံးသွင်းမရှိပဲနဲ့လက်ရဘက်ကိုဆောင်းပြီးတော့တုံလုံးလှဲ့လိုက်တယ်နေရာလဲဝင်သွားပြီအဲ့ချိန်မှာအဲ့ကိုတင်တော်မြို့မှာအုတ်ချုပ်နေတာမန္လာမင်းကြီးမန္လာမင်းကြီးအုတ်ချုပ်တာသူတို့အဖွဲ့အစည်းတွေအုတ်ချုပ်နေကိုခေလူတွေပဲဒီမိုကရေစီဆန္ဒအုတ်ချုပ်တာပေါ့အဖွဲ့အစည်းတွေအုတ်ချုပ်ကြတယ်အဲ့ချိန်မှာဘုရားရှင်ကိုရောမြတ်ကြီးဟာဒီမန္လာမင်းရဲ့အင်ဂျင်ဥယျာဉ်တော်မှာဒီနေ့ပြိနေမှာစံမဲဆိုတာသိတော့ကိုတင်တော်မြို့သူတွေလာရောက်ပြီးတော့အတုပ်လဲတုံလဲဖုံမြော်ကြတယ်သူလည်းနဲ့သူဖူမျောကြဘုရားရှင်ကတော့မရတုံလုံးလှည့်ရတဲ့တရားဟောနေရသည်အဲ့လိုဟောနေရတဲ့တဖြည်းဖြည်းနဲ့ပေါ့လေဟိုရောက်ပေါ်တော့ကြတယ်တချို့လည်းနောက်ဆုံးကုသိုလ်ခြင်းနဲ့ပူဇော်ကြမယ်ဆိုပြီးတော့လက်တီမြမာတွေကောင်းကင်ရံကနေပြီးတော့တရားတော်ဝေကတွေရွတ်ဆိုပြီးတော့ပူဇော်ကြတယ်အဲ့အင်ဂျင်ဥယင်တော်ကြီးတွေလည်းအချိန်ကမှုပဲနဲ့ပင်လုံးချို့တွေပွင့်နေရရုပ်ကဆွန်းတဲ့တရားလေးပဲအဲ့ဒါအင်ဂျင်ပန်းနေတယ်ဘုရားရှင်ကိုယ်တော်မြတ်ရဲ့အနိဗ္ဗာန်မှာချွေချပြီးတော့ပူဇော်ကြတယ်။ကောင်းကင်ဘက်ကလည်းမန္တရဝနှစ်ပတ်နေလည်းကြာလာကြတယ်။အချိန်ကားမြင့်ကြီးကောင်းကင်မှာလည်းလာရတာနေတဲ့အချိန်ကဆုံးလာပြင်တည်။အဲ့လိုအချိန်မှာပရိသတ်တွေဟောဟောဆုံးမပြလိုက်တာ။နောက်သူပ္ပတ္တဆိုတဲ့ပရပိုင်ကြီးလည်းရောက်လာတယ်။သာသနာပါယတိကြီးပေါ့။သူကလည်းပဲအဲ့ချိန်ကျမှသူဗုဒ္ဓဝင်နေရပြီ။ဘုရားဟောမှာဘုရားအဆုံးမရမှသူကမညာပူညာရမယ်။အဲ့ဒီမှာသူကလည်းပဲသာသနာ့ပမှာယတိတွေတိတ်ထီထီထားမှာသူကယဟန်ဝတ်တာယဟန်ဝတ်ရင်လည်းသူကတရားအချက်လက်တွေသူသိရင်တရားတွေဟာတိတ်ထီထီဆရာကြီးကိုမေးတာတယောက်မှမဖြစ်နိုင်ဟိုဒီပတိဟာယုတ်တိယုတ်တာမရှိတာလေရောက်ဖြေကြတော့သူမကျေနပ်ဘူးအဲ့တော့တတိယနဲ့ကြားရတာအရှင်ဘုရမတော်မာလာမင်းရဲ့အင်ဂျင်ဥယျာဉ်တော်ရောက်နေတယ်ကြားတယ်ငါသွားမေးဦးမယ်ဆိုပြီးတော့အဲ့ဒီနေနဲ့ထွက်လာတာဘုရားရှင်ကိုယ်တော်မြတ်စီတရားနဲ့ပတ်သက်တဲ့အမေပု္ပ္ပစာပြဿနာတွေမေးတာသူကျဉ်းတ်သွားတဲ့အတွက်ကြောင့်အဲဒီသူပ္ပတ္တပရပါကြီးအဘုရားရှင်ကိုယ်တော်မြတ်အိမ်နာမာရီမဲ့သူကယဟန်ဝတ်လိုက်တယ်ယဟန်ဝတ်လိုက်ပြီးတော့အဲဒီနေ့မှာဘုရားရှင်ကိုယ်တော်မြတ်ကအဲတရားဘုရားပြိဋိဘံမဆံမီကိလေသာကိုအကျင့်ကြောပူဇော်မယ်ဆိုပြီးတော့ကျင့်သုံးလိုက်တာသူလည်းအဲဒီနေ့မှာပဲအဲဒီနေ့ညာတွင်ရမှာပဲယဟန်တာဖြစ်သွားတယ်တဏီရဲနဲ့ကျင့်လိုက်တာတင်ဒီရဲကျင့်ပါပြတ်သွားမတော့ပြည်တဲ့ပနေရရှိပါနော်အေးဟိုတရားဆက်ကျင့်တော့ရဟနာဖြစ်သေးတာမြင်ဟုတ်လားအဲအဲ့လိုစိတ်တင်တော့အေးအဲ့ဒါရဟနာပြတ်သွားပြီအဲ့တော့ရဟနာပြတ်သွားပြီအချိန်ကားမဲ့တဖြည်းဖြည်းနဲ့ကုံဆုံးမိလာခဲ့တာပဲရှင်းကတန်းခုံရံကြောလို့ဟောနန္ဒအနာဘုသောရံမရောက်လိုက်နှစ်နာရီသုံးနာရီလေးနာရီဟောဒီရှင်ရောက်လာဒါပေမဲ့ခေတ်ကာလအနေနဲ့ပြောမယ်ဆိုရင်ဘုန်းကြီးတို့လောကီအနေနဲ့ပြောမယ်ဆိုတော့ဒါကဆုံလမ်းပစ်ကျော်တရက်နေပဲတန်ကုန်ကျော်သွားပြီ။ဒါပေမဲ့ဘုန်းကြီးတို့သာသနာမှာကတော့အာယုမတသိရင်တည်းညပဲ။အာယုအလင်းရောင်လေးရမလာသေးတဲ့ရောအဲ့ဒါကိုကဆုံလမ်းပစ်နေလူပဲဘုန်းကြီးတို့သုံးကြတယ်။အဲဘလောက်ကဘေးရင်ဆရာလေးအတွင်းထဲသုံးမယ်ဆိုတော့ဒါကဆုံလမ်းပစ်ကျော်တရက်နေပြီးသွားမှာပဲ။တန်ကုန်ရကျော်သွားပြီ။အဲ့ရှင်ရောအနန္တမှာရန်တော်အရှင်မြတ်တည်းလည်းရောက်နေကြပြီ။အဲ့ရန်တော်အရှင်မြတ်တွေကလွန်ခဲ့တဲ့3လ4လလောက်တည်းကဘုရားရှင်ကိုယ်တော်မျက်နှာမှာသူတို့မခွာကြဘူးဘုရားရှင်ကိုယ်တော်မြတ်ကအာဒီနေ့ဒီချိန်ကမှငါဘုရားရှင်ကိုယ်တော်မြတ်ပြိဋိဘံဆံမဲ့လို့ကြိုတင်ပြီးတော့မိန့်ကြားထားတော့သူတို့ကတိနေကြပြီဘုရားနာကမခွာပေးလိုက်နေလားကြတဲ့ကိုရိုလ်ကြီးများကြီးအဲ့ကိုရိုလ်ကြီးလည်းဘုရားရှင်ကိုယ်တော်မြတ်မှာဝိုင်းအောင်နေကြပြီအာယုကတော့မတက်သေးဘူးအဲ့ချိန်မှာဘုရားရှင်ကိုယ်တော်မြတ်ကမေးတယ်ကဲတင်းတို့တွေရဲ့ဘုရားရှင်ပေါ်၌တော်၎င်းတရားတော်ပေါ်၌တော်၎င်းတင်းတွေအကျင့်သိက္ခာတွေပေါ်၌တော်၎င်းယုံမတန်တရားတွေရှိရင်မေးကြနားမလည်တာရှိရင်မေးကြတဲ့ဘုရားဒီလိုပိတ်လိုက်တာတပားမှမမေးတာဘာကြောင့်လဲဆိုတော့အကုန်လုံးကဘုရားပေါ်မှာအကျွတ်မဲ့ယုံကြည်ပြီးတာတရားတော်ပေါ်မှာအကျွတ်မဲ့ယုံကြည်ပြီးတာတရားတရားတွေအသိထက်သန်နေကြတယ်ဒါကြောင့်လို့မမေးကြတဲ့အခါကျမှနောက်ဆုံးတဲ့မြတ်စွာဘုရားကမိတ်သွားတယ်မိတ်လိုက်တဲ့အခါကျတော့
တချို့လည်းရပါလိမ့်မယ်ဘုရားမိန့်တဲ့စကားဟန္တဒါနိဘိက္ခုယအမန္တယာမိကိုဝရဓမ္မသင်္ခါရအပမတိနသမ္ပါတိတာတဲ့ဘာဘုရားနောက်ဆုံးမိန့်သွားတဲ့စကားပဲဒီစကားပဲမိန့်သွားတာဟန္တတဲ့အခုခါမှာငါပင်မလာပြီတဲ့ဘုရားဘာဖြစ်လဲပင်မလာဘာလို့ပင်မလာခန္ဓာရှိတဲ့ပင်မလာပဲခန္ဓာဥပရိနိဗ္ဗာန်ဆံတော့ပဲလေကာယပလအာရီရယ်ဆွေုပ်သွားပြီခန္ဓာဆိုတော့ပင်မမှုဖြစ်တာပဲအခုလည်းယောဂီတို့တရားထုတ်တာမပင်မဘူးလားပင်မနေတရားအထုတ်လို့ပင်မတော့ခန္ဓာကပင်မနာနော်တရားကြောင့်ပင်မနာဟုတ်ခန္ဓာဆိုတော့ပင်မနာပဲနှိမ့်ဆက်တယ်ဒီခန္ဓာကပိလနာဒုက္ခဆိုတာရှိနှိမ့်ဆက်တယ်ထိုင်နေတယ်မနဲ့နှိမ့်ဆက်တာဟိုယောဂီတို့ထိုင်ကြကြထိုင်နှိမ့်ဆက်တာပဲလေအဲ့ပြုမြင်ပြရတယ်မတ္တရကိုကြကြမတ္တရလည်းနှိမ့်ဆက်တာပဲမနေနိုင်ဘူးညောင်းလာပြီအတုံးလို့လဲစိတ်ကလေးနဲ့တုံးလို့လဲနေမှာလဲကြည့်တော့မှ24နဲ့ပြုံးမလဲနိုင်ပါဘူးတုံးလို့လဲတဲ့နှိမ့်ဆက်တာပဲတောင်းနေလဲနှိမ့်ဆက်တာပဲထိုင်နေလဲနှိမ့်ဆက်ခန္ဓာရဲ့သဘောကဒီလိုပဲအခါတိုင်းခါတိုင်းနဲ့အိမ်မှာလေးရှိလို့ထိုင်တာပဲဆိုင်မှာထိုင်တာလည်းရှိတယ်ထိုင်နေကိုညောင်းလို့ရှိရင်ဥပပြောင်းလိုက်ဒီပဲပြောင်းလိုက်ထားလိုက်ဟိုနားသွားဒီနားသွားဆိုတော့အမှုအမှတ်ပဲလို့တော့မသိဘူးဟုတ်ဒီချိန်ကျတော့သတိနဲ့နေရတော့သိတာပေါ့ခန္ဓာရဲ့နှိမ့်ဆက်မှုညာအေးအဲ့တော့တရားထုတ်တာမစားတာပါလားတရားအထုတ်တာမဟုတ်တရားထုတ်လို့မစားတာမဟုတ်ခန္ဓာကတကယ်တော့မစားတာခန္ဓာကနှိမ့်ဆက်နေတာအမိဘုကနှိမ့်ဆက်တာဘုရားခန္ဓာလည်းနှိမ့်ဆက်တာပဲလေခန္ဓာဆိုတာကတရားသဘောတရားတော်တာအမြဲတမ်းတရားနဲ့ဘုရုပြေနှိမ့်ဆက်မှာပဲခန္ဓာရတာဘုရားမလို့မနှိမ့်ဆက်ဘူးမရှိဘူးနှိမ့်ဆက်တာပဲဒါကြောင့်ဘုရားရှင်ကုလိုမြတ်ကြီးဟာတနေ့တည်းလုပ်ငန်းစဉ်မှာကြည့်မယ်ဆိုရင်ဟိုနန်းစောစောခုနကတော့မိုးတောင်းရမိုင်းခေါ်တော့မိုးတောင်းရမိုင်းဆိုတော့ဘုန်းကြီးတို့အချိန်ကားမြေပြောမယ်ဆိုရင်မနက်2နာရီလောက်ကနေပြီးတော့မနက်6နာရီလောက်အချိန်ကမိုးတောက်ရံလို့ခေါ်တယ်။အဲဒီမိုးတောက်ရံဘက်မှာဘုရားရှင်ကိုယ်တော်မြတ်ကလေးပုံပုံလိုက်။တပုံကို2နာရီလောက်ရှိမှာ။ပထမ2နာရီပထမ2နာရီရနေတုပ်လိုက်လို့အချိန်တွေမှာကိုယ်တော်မြတ်ဆင်းညာကြွားတယ်။တညာလုံးညင်ဝီရန်တရားဝဲလဲဟောရတယ်။တန်ကောင်ရန်တရားဝဲလဲဟောရတယ်။အဲတော့တရားဟောတော့ထိုင်ဟောတော့ပင်မတော့ဘုရားရှင်ကိုယ်တော်မြတ်ဆင်းညာကြွားတယ်။အဲဒါပင်မလို့ဆင်းညာကြွားတာခန္ဓာနှိမ့်ဆက်လို့ပင်မတယ်ထိုင်ပြီးတော့နေရတာပင်မလို့ဆင်းညာကြွားတယ်တနင်္လာဆင်းညာကြွားပြီးတဲ့ခါကျတော့ခုနပြောလိုပေါ့လေတိတ်ပင်မတော့တုံလုံးလှဲပြရသည်၃နိုင်ကနေ၄နိုင်လောက်ထိမှတုံလုံးလှဲဒါနာပြီအဲ၄နိုင်လောက်ကနေပြီးတော့၅နိုင်လောက်အချိန်တော့မပါလို့လဲဆိုအိမ်မှာဟိုအရတ္တဖလသမပတ်ဝင်စားတယ်အရတ္တဖလသမပတ်ဝင်စားတယ်ဆိုတာနိဗ္ဗာန်ကိုအောင်ဝင်ပြုပြီးတော့ချမ်းသာဒုက္ခယူနေတာသင်္ခါရတရားအောင်မပြုတ်အနိဗ္ဗာန်ကိုအောင်မပြုတ်ဘူးပြီးတော့အရဟတကိုစိတ်နေတယ်။ဟော9နာရီနဲ့6နာရီလောက်အချိန်တွင်းကျတော့ကျွတ်ထိုက်တဲ့တတ္တဝါတွေကြည့်တယ်။ဒါဘုရားရဲ့ကုလလုပ်ငန်းစဉ်ကျွတ်ထိုက်တဲ့တတ္တဝါတွေကြည့်တယ်။အဲဘယ်တတ္တဝါတော့တရာဝရိယသတိတမာတိမညာအာနေတိတွေဘုရားအာကြည့်တယ်ဒါကြည့်ပြီးတော့ဟောတရာဝရိယသတိတမာတိပညာဆိုတဲ့တရားအာကောင်းနေရင့်တန်နေဒီပုဂ္ဂိုလ်ကတော့ကျွတ်ထိုက်တဲ့တတ္တဝါပဲဆိုပြီးတော့ဘလောင်ပဲဝေးနေဝေးနေဘုရားရှင်ကုလိုမြတ်ရာကိုယ်တိုင်ကြွပြီးတော့တရားဟောတယ်တဲ့ဒီစေလုံကစီအေးအဲ့လိုခန္ဓာရဲ့နှိမ့်ဆက်မှုတောင်ခံရတာအခုလည်းမြတ်စွာဘုရားရှင်ကုလိုမြတ်ကြီးခန္ဓာနှိမ့်ဆက်အခုမှတော့စဉ္ညာလည်းမကြွနိုင်တော့ဘူးကုလိုမြတ်ကထိုင်လည်းမထိုင်နိုင်တော့ဘူးမတ်တက်လည်းမရက်နိုင်တော့ဘူးတုံလုံးပဲလှည့်နေရတယ်တော့ခန္ဓာငါဘုရားရှင်ကုလိုမြတ်ပင်မလာပြီအနာဒါနိပိကွေအမန္တယာမိကိုအခုချိန်မှာသင်တို့ကငါမှားခဲ့ပြီ။ယန္တရဘာမှမပြောတော့မေးစရာမရှိတော့ဘူးဆိုတော့ပြန်နောက်ဆုံးမှားခဲ့တာ။ဝရဓမ္မသင်္ခါရတဲ့။သင်္ခါရယုတ်တရားနံတရားတွေဆိုတာကဝရဓမ္မပျက်စီးခြင်းသဘောရှိရတယ်။ဘာသဘောရှိလဲ။ဒီအရာရောအပမဒိနတမ္ပါရီဒါကြောင့်သင်တို့မမေ့ချနဲ့တဲ့။ဘလို့မှာဝါမမေ့ချနဲ့ဒါမှာဝါလားမမေ့နဲ့ကြိုးရုံမေ့လာ။နော်။ဘုရားမှာမမေ့နဲ့။ဘာမမေ့နဲ့ပြောတာလဲဆိုတော့ဟောတချို့ရက်ထဲမှာတော့ပြောတယ်မင်းကဘယ်တော့မှမမေ့ဘူးပြောတာရှိတယ်။ဒါသူဒီလိုမမေ့တာကိုဘုရားပြောတာမဟုတ်ဘူး။ဘုရားမမေ့နဲ့ဆိုတာဝရဓမ္မသင်္ခါရ။ယုတ်တရားနဲ့တရားတွေဆိုတော့မမြဲဘူးတဲ့။အဲ့ဒါလေးကိုမမေ့နဲ့တဲ့။ခဲကြည့်။ဒါပဲ။အနောက်ဆုံးစကားပဲဒါအရေးကြီးလို့။ဘာလို့မမေ့သွားတာလဲ။စိတ်မချတော့ပဲစိတ်မပြောစိတ်မချတော့မိတ်သွားတယ်ပြောရမှာပဲဘုရားမမေ့နဲ့ပြောတယ်ယောဂီတို့ကလို့နေယုတ်တဲ့အနန္တရားရေကိုယ်ကိုခိုင်နေမြဲတယ်ထင်တာ
နော်ဟာမြည်တယ်ထင်တယ်ခိုင်တယ်ထင်တယ်မသေးတော့ဘူးထင်တယ်တခါလေးရတယ်မိမိနေရတယ်အေးအဲ့လိုစိတ်မချလို့ဘရမိတ်ပါလားတချို့လဲကြည့်ဒီမိပါတွေတေခဏိယသာသမီတွေမှားပါတယ်မင်းတော့မင်းကစိတ်ချပြတယ်နော်မင်းသူများနဲ့မတည့်ဘူးနော်ညီကိုမောင်နှမညာတက်အောင်ပေါင်းတော့ဟောမှားခဲ့တာစိတ်မချလို့မှားပါတယ်အခုလည်းပြရတယ်ဘာဖြစ်လို့မှားသွားလဲနော်ဘုန်းကြီးယောဂီတို့စိတ်မချဘူးမိပါသလိုမမိချနဲ့ဘာမမိရဘူးလဲဆိုတော့တခြားကိုယ်တော်ကိုသင်္ခါရီယုတ်သင်္ခါရယုတ်တရားနန္တရားညာမမြဲဘူးအဲ့ဒါလေးမမိနဲ့တဲ့မမြဲဘူးဆိုတာကဲအမြဲတမ်းကိုအသိရှိနေမှာဒါပဲမမိအဲ့လိုမမိအောင်ကျင့်နိုင်လို့ရှိရင်ဒါပြီးပြီပိဋကတ်သုံးခုဒါအကုန်ကုန်သွားတဲ့တရားပဲဘုရား55ဘောကာလဘလုံးခိုးတဲ့တရားမှာဒီထဲမှာအကုန်ဝင်သွားတယ်မမိနဲ့ไอ้มะมี่อ๋องจิ่นได้มุสวยมะมี่อ๋องจิ่นได้เลยสวยบ่อยนี่ยกอยู่ขนาดนี้นี่ไปยกออกมามะมี่อ๋องเองอุบารอนี่บ่เหมี่ยวดีเลยมะมี่นี่ดูมะมี่เนี่ยเนี่ยพะยาอยู่ล่ะกูจิ่นนี่เรามะมี่อูล่ะอะกูจิ่นนี่ยกตบอชุเลยนันตบอชุตบอขนาดชุเลยสึกตรีท้าไม่ชุนี่ล่ะเว้ยตวนจ่าတော့ตบอขนาดเหมี่ยวอะเทขนาดยกออกบ่อยนี่ตรีขนาดน่ะไปเลยปิสุกวันเตียวชุปอเตียวชุปอเตียวชุดังแม้မပေါ်မရှိလို့ဒါတော့ဟိုးပြီးခဲ့တဲ့အတိတ်ကအကြောင်းနေနော်ကိုနဲ့မတည့်တဲ့လူကကိုနော်ဒါဒီလာမို့လို့ပေါ့ဟောအတိတ်ရောက်ပါပြီအေးနှစ်ပြန်ကဘာလောက်ကမှာတပတ်ကဘာလောက်ကမှာဟောအနာဂတ်တွေရောက်သွားပိုဆင်းမှမရှိမိတ်မိတ်ဟာလားအဲ့မမိတ်နေတယ်ဘုရားဟောတာအဲ့ဒါလေးဘုရားဟောတာမမိတ်နေဘုရားပြောတာဘာမှမမိတ်ရမှာလဲဆိုတော့ယုတ်တင်ခါရနတ်တင်ခါရတွေဟာပျက်စီးခြင်းသဘောရှိတယ်အဲ့ဒါကိုမမိတ်နေတယ်မမိတ်နေဆိုတော့อ๋อมะมิยอมกว่าจั่นตงท่ามั้ยบ่รู้จริงอ่ะมะมิยอมจริงอ่ะมั้ยสันติรอนติดาบ่ยุคเตียะนี่มะเมียกูนันเตียะมะเมียกูပြောတာပဲဒီခါနေကိုအိနိနာချင်းနေကိုဆွေမျိုးသားချင်းနေခင်မရင်းနေတဲ့သူတွေသူတို့ဆွေမျိုးသားချင်းနေတည်တော့တယောက်ကခါတဲ့အပူဒီမြေငိုးယိုးနေတယ်ဆင်မကောင်းမိုင်းနေလို့ရှင်မရီဘာပဲကိုလည်းတရားမှာပဲကွာအဲပြောတာကိုလည်းမြဲတာမှာမဟုတ်ပဲကိုယုံနံနေရတာဒီလိုလာမှာပေါ့ပြောတာကိုကတော့ပြောတာအဲကို့လဲကြတော့ဘလို့ပြောကွာအဲလည်းငိုတော့တာအေးအဲ့ဒါတိတ်ချခန္ဓာတိနဲ့ဒီကိုရည်ရည်ကိုရည်ဒီကိုရည်ညာမင်းလေးတိအောင်လုပ်ထားရအောင်မမိနဲ့အဲ့မှာဘုရားမြတ်ဝိညာဓမ္မသင်္ခါရဆိုရမအောင်အပမတိနာတမ္ပါရိထအပမတိဒါဘုရားနောက်ဆုံးစကားနောက်ဆုံးမှာပါတာတိတ်လေးနဲ့တယ်နော်ဝိညာဓမ္မသင်္ခါရသင်္ခါရတဲ့သင်္ခါရတရားတို့သည်သင်္ခါရဆိုတာတခြားဘုရားယုံနိုင်တာကိုပြောတာပဲ။ဘာကိုပြောတာလဲ။ယုံနိုင်တာကသင်္ခါရပဲ။ဝိယဓမ္မတဲ့ပျက်စီးခြင်းသဘောရှိတယ်။ဘယ်လိုသဘောရှိ။ဟုတ်ယောဂီတို့ဘာရတာ။အေးယုတ်ခန္ဓာဆိုတာသင်္ခါရပဲ။ယုတ်သင်္ခါရနာသင်္ခါရယုတ်ခန္ဓာခန္ဓာနာခန္ဓာ။အဲ့ဒါဝိယဓမ္မတဲ့ပျက်စီးခြင်းသဘောရှိတယ်။ဒါအပျက်စီးရနေတာဟုတ်။ကိုပျက်စီးကြတာဘောပေါ့အေးအဲအပျက်စီးကိုမပျက်မစီးဘူးထင်နေတာအဲနေခဘာကောင်ထင်လို့လေဟောကြည့်နေခဘာကောင်ထင်လို့လေပါလေအပျက်စီးပဲအဲ့မှာယုံနဲ့နာကိုသင်္ခါရလို့ခေါ်နေတာဘာကိုခေါ်တာလဲယုံနဲ့သင်္ခါရဘာလို့သင်္ခါရခေါ်လဲကြည့်ရမယ်သင်္ခါရဆိုတာဘုန်းကြီးတို့မြန်မာလူအတိတ်ပဲအတိုင်းပြန်လို့ရှင်တော့ပြုတ်ပြင်ပေးရတဲ့နေရာပဲဘာတရားလဲပြုတ်ပြင်ပေးလို့တရားပြုအကြောင်းတရားတွေကပြုတ်ပြင်နေတာအကြောင်းတရားပြုတ်ပြင်လို့ဖြစ်ပေါ်လာတဲ့တရားဟုတ်တာသင်္ခါရလို့ခေါ်တယ်အဲ့တော့ဘာလဲရှုပ်နေနာဘာနဲ့ဘာလဲရှုပ်တရားကလည်းအကြောင်းကြောင့်ဖြစ်တာသူ့လိုလိုဖြစ်တယ်မဟုတ်လားသင်္ခါရခေါ်တယ်နံတရားလည်းအကြောင်းကြောင့်ဖြစ်တာပဲဒါကြောင့်ဘာခေါ်လဲသင်္ခါရလောကီတရားတွေမှာလည်းအကုန်လုံးသင်္ခါရကြီးတယ်ဟုတ်ဘုန်းကြီးတို့ယောဂီတို့မွေးရပါမျက်လုံးနဲ့ကြည့်လို့မြင်နေရတယ်ဒီအကောင့်ထဲပုံတရံတွေ့ကြည့်ဟာဒီယုတ်သင်္ခါရနတ်သင်္ခါရညစုပေါင်းလို့ဖြစ်လာတာယုတ်သင်္ခါရနတ်သင်္ခါရယုတ်တရားအကြောင်းကြောင့်ဖြစ်တယ်ဘာကြောင့်ဖြစ်လဲအခုယောဂီတို့ဟောတချို့ပြီးတော့မှသင်မူထားတယ်ယုတ်တရားကံစိတ်ဥရုအာဟာရပြောသမောင်းကံစိတ်ဥရုအာဟာရဒီအကြောင်းတရား၄ပါးကြောင့်ဖြစ်တာတောင်းမယုတ်ကိုသင်္ခါရခေါ်တယ်အကြောင်းမရှိမဖြစ်ဘူးအကြောင်းရှိလို့ဖြစ်တာနတ်တရားသည်ဒွါရနဲ့အာယုံပေါင်းလို့ဖြစ်တာဘယ်လိုကြောင့်ဖြစ်လဲဒွါရနဲ့အာယုံပေါင်းဆိုလို့ဒါနန္တရားကဖြစ်ပေါ်လာတယ်ဒါကနန္တရားလည်းသင်္ခါရအဲ့တော့ဒီစကားလေးမှာဝိယဓမ္မသင်္ခါရဝိတ္တမျိုးနေတာ
ရုပ်တရားတို့ဒီကံစိတ်ကူလို့ဟာတာကြောင့်နေရာတွေအခုဘုန်းကြီးတို့ယောဂီတို့အမေမွေးတွေကမျက်စိပါလာတယ်တချို့မျက်စိတော့ပါတယ်မမြင်ဘူးဟောဘုန်းကြီးတို့ယောဂီတို့မှမြင်ရင်တတိရှိတယ်ပါတယ်ပတာတရုပ်လေးကောင်းလာတယ်ဒီစကုပတာတအတွက်ဒီရုပ်လေးဒီကံကြောင့်ဖြစ်တဲ့ရုပ်ကံကြောင့်ဖြစ်တဲ့ရုပ်ပါလာတယ်ဟောနားကြည့်ရှိတယ်တချို့ဆိုရင်ကံကြာချွင်လာတော့နားကငွေတွေကနားကန်လာနားထိုင်လာတယ်ဟောကူနားကြည့်တယ်လေးပါလာတယ်အဲ့ပတာဒရုပ်လေးဒီဒါကံကြောင့်ဖြစ်တာကံကြောင့်ဖြစ်တဲ့ရုပ်ရှိတယ်ဟောစိတ်ကြောင့်ဖြစ်တဲ့ရုပ်ရှိတယ်အာထိုင်ရနေထခြင်းနေထခြင်းနေစီရောက်ထလိုက်တဲ့အခါကျတော့ကြည့်ထိုင်ရနေထတော့ဘယ်လိုတွန့်ကန်သဘောလေးဒီဟောချစ်တော့ပါကွာထလိုက်တဲ့တည်းအကြောင်းမှာတွန့်ကန်သဘောလေးဒီအပေါ်ကလေးတဲ့သဘောလေးဒီပေါ်လာတယ်ဒါပါလေစိတ်ကြောင့်ဖြစ်လာတာစိတ်ကြောင့်ဖြစ်တယ်ဒါကလေးယောဂီတို့ခေါင်းရတယ်မျက်နှာရတယ်ဘာလို့လဲလဲကုတ်တယ်ဘာလို့ကုတ်လဲရလို့ကုတ်တယ်ကုတ်ကျင်တဲ့စိတ်တွေမရှိဘူးလားအေးဒါပဲအဲကိုအဲ့ရတာမင်းကြီးရလို့ကုတ်တယ်ပဲထင်နေလားအဲဒီကအခြေခံကြောင့်လေကုတ်ကျင်တဲ့စိတ်တွေရှိတယ်အဲကုတ်ကျင်တဲ့စိတ်ကြောင့်လှမ်းကုတ်လိုက်တယ်ကုတ်လိုက်တဲ့ခါမှကြီးလက်ကလှုပ်လိုက်တဲ့ခါမှလက်မှာတွန့်ကန်သဘောလေးသဘောပေါ်သဘောတွေရှိဒီဘောလေးကဘာကြောင့်ပြည်လာလဲစိတ်ကြောင့်ပြည်လာတာအဲ့ဒါစိတ်တစားယုတ်လေးအခုဘုန်းကြီးတို့ယုတ်တို့အသက်ရှူနေတယ်ဝင်လေရှူသွင်းလိုက်တယ်ပြန်မထုတ်ပဲအောင့်ထားကြည့်နေနိုင်လားနေနိုင်ပါဘူးမနေနိုင်ဘာလို့လဲထုတ်ပြစ်ချင်တာထုတ်ပြစ်ချင်တဲ့စိတ်လေးပေါ့အဲ့ထုတ်ပြစ်ချင်တဲ့စိတ်ကြောင့်အသက်ရှူထုတ်လိုက်တဲ့အခါကျတော့နှာခေါင်းကလေးလေးတိုးသွားထိသွားတယ်ဟောဒီဘောလေးကပါလေတိုးသွားထိသွားတယ်ဝါရွတ်တက်လွန်ခဲ့တဲ့ယုတ်လေးစိတ်ကြောင့်ပြည်တဲ့ယုတ်ပဲအော်ရှူထုတ်ပြီးတော့ပြန်မရှူပဲနေကြည်မရဘူးရှူချင်းလာတယ်ရှူသွင်းနေတယ်အော်ရှူသွင်းနေတဲ့စိတ်လေးပြတယ်ရှူသွင်းလိုက်တော့လေးလေးကနှကောင်းမှာတူမှုထိမှုသဘောလေးပေါ်လာတယ်အဲဒီဝါရော့တက်လုံကတီးချုပ်သဘောလေးကစိတ်ကြောင့်ဖြစ်တာစိတ်ကြောင့်ဖြစ်တယ်ယုတ်ကဲကံကြောင့်ဖြစ်တယ်ယုတ်စိတ်ကြောင့်ဖြစ်တယ်ယုတ်အော်ဥရုရာသီဥရီလွှမ်းမိုးနေတော့ကြည်ခါရကြတော့အပြင်ကနေထွက်တယ်ရာသီဥလွှမ်းမိုးတော့ကူတယ်ကံကြောင့်အေးတယ်ဒါဥဒုကြောင့်ဖြစ်တဲ့ယုတ်လေးအဲအော်ဥဒုကြောင့်ဖြစ်တဲ့ယုတ်ရှိတယ်အေးအဲ့ဒါအေးအနေဘူးရဲသွားကြည့်ပါလားတိတ်သွားတော့ခိုင်းလို့အသားရည်ကြီးချောက်ပြီးဖြစ်လာတယ်ပူဆက်ပူလောင်ကြီးဖြစ်လာတယ်ဒါဥဒုကြောင့်ဖြစ်တဲ့ယုတ်တိတ်အေးတော့ဘာဖြစ်လဲအာမျက်လုံးတွေဆပြင်းဆပြင်းကြီးဖြစ်လာတယ်ဒါမှလည်းဥဒုကြောင့်ဖြစ်တဲ့ယုတ်ကြီးပေါ်လာအာဟာရကြောင့်ဖြစ်တဲ့ယုတ်ရှိတယ်အခုယောဂီတို့ကဲဟိုတရားမထိုင်ကနေမှာစောစီဆိုတော့အဲတံပုတ်တံပုတ်ထမင်းလေးစားလိုက်ဟိုရေခဲမုန်လေးစားလိုက်နောက်ကုန်းလိုကြောက်ကြိုးလေးစားလိုက်အတရားထိုင်ကြည့်ဘလိုနေလဲအေးအဲ့ဒါငိုက်လေးကလေးလေးငိုက်တော့လားဘာလို့ငိုက်လဲဥဒုကြောင့်အာဟာရကြောင့်ဖြစ်တဲ့ယောအာဟာရကြောင့်ဖြစ်တဲ့ယောကြီးပြတယ်အဲအချင်းတက်တွေတိတ်စားတော့လဲဘုရင်လမ်းနေရောပေါ်နေရောဟောဒါအာဟာရကြောင့်ဖြစ်တဲ့ယောအဲ့တော့ယုတ်တရားဒီကံကြောင့်ဖြစ်တဲ့ယုတ်ရှိတယ်ဥရုကြောင့်ဖြစ်တာရှိတယ်စိတ်ကြောင့်ဖြစ်တာရှိတယ်အာဟာရကြောင့်ဖြစ်တာရှိတယ်ကံစိတ်ဥရုအာဟာရဒီအကြောင်းတရား၄ပါးကြောင့်ဖြစ်တဲ့အတွက်ကြောင့်ဒီယုတ်တရားကိုသင်္ခါရလို့ခေါ်တယ်အဲ့တော့အကြောင်းအကျိုးလေးတွေပြင်မြင်နေနေတိမယ်ဆိုရင်ဒါပစ္စယပရိက္ခဉဏ်ခေါ်တယ်နော်ဒီအကြောင်းအကျိုးလေးလည်းနားလည်ရမယ်အကြောင်းအကျိုးဟိုဘုန်းကြီးတို့နိဗ္ဗာန်ရောက်တယ်ပဲဉာဏ်နဲ့ရောက်တယ်ဆိုတာဉာဏ်အမျိုးမျိုးရှိတယ်အရှုဉာဏ်လည်းရှိရမယ်စင်ကြင်ဉာဏ်လည်းရှိရတယ်နာကြားပြီးတော့တည်တဲ့ဉာဏ်လည်းရှိရတယ်။သူ့နေရာနဲ့သူပဲ။နာကြားပြီးတော့တည်တော့တည်တဲ့အရှုဉာဏ်မရှိဘူးဆိုလေ။ဒါဘုန်းကြီးတို့မဉဏ်ပူညာရနိုင်မှာမဟုတ်ဘူး။နာကြားပြီးတော့တည်တဲ့အတ္တိကသူတ္တမယဉာဏ်မရှိသေးတာကို။အေး။အာကျင့်တော့ကျင့်တယ်။သူတ္တမယအတ္တိလေးမရှိဘူးဆိုရင်လည်းထိမိတရားဆွတ်လို့လို့ရှိရင်လည်းအမှားယွင်းတွေကျုံတတ်တယ်လေ။ဒီမှာလမ်းမကြီးနဲ့ကျုံတတ်ပြီးတော့ပင်မှန်းပြီးတော့တရားမယဖြစ်တယ်။အေး။မှန်ကန်သောအကျင့်လမ်းစဉ်နဲ့တွေ့တဲ့အခါမှာကျင့်တဲ့သူတို့ချမ်းသာတယ်မကျင့်တဲ့သူတို့ပင်မနေ။မှောင်ယွင်းသောအကျင့်နှံစင်နဲ့တွေ့ရင်မှောင်ယွင်းသောအကျင့်နှံစင်သည်မကျင့်သူကိုတတ်တာစေတတ်တယ်။ကျင့်တဲ့သူကိုပင်မစေတတ်တယ်။သူအကျင့်မှားနေတာကိုလမ်းစင်ကမှားနေတာကို။အဲ့မှန်ကန်သောအကျင့်နှံစင်တွေ့ဖို့ရည်ကြီးတယ်။အဲ့မှန်ကန်သောအကျင့်နှံစင်လေးရဖို့ရအတွက်အခုတုဒ္ဓမယညာဆိုတာရှိရမယ်။ဆရာတော်လေးဘုရားတရားရည်နာကြားလို့မှန်ကန်စွာရည်သားထားတဲ့တရားဆောက်တဲ့ပဒတာတုဒ္ဓမယညာရအောင်။အဲဒါလေးလည်းပြောတိုင်းနဲ့လက်ခံဖို့ကိုယ်နဲ့စဉ်းစားဆင်ခြင်ရည်ရှိတယ်။သူတိုင်းတိုင်းကစဉ်းစားခွင့်ရှိတယ်။
မာရမနဲ့ယုတ်တိရှိတယ်မရှိဘူးဆိုတာစဉ်းစားခွင့်ရစဉ်းစားတွေးခေါ်တော့တည်တဲ့ဉာဏ်လေးစိတ်ဓာတ်မြတ်ညာလက်တွေ့ကြကြလို့ကြည့်ဒါကြတော့ဘာဝနာမြတ်ညာလူဉာဏ်ကြီးစနေရှိအဲ့ဒီဉာဏ်စီအခုဘုန်းကြီးဥပြောတယ်ယုတ်တရားတည်သင်္ခါရဘာကြောင့်သင်္ခါရကိုလဲအကြောင်းတရားဖြစ်တယ်ကံစိတ်ဥရုအာရအကြောင်းတရားတွေကြောင့်ဖြစ်တဲ့အတွက်ကြောင့်ယုတ်တရားကိုသင်္ခါရလို့ခေါ်တယ်ဩယုတ်ဆိုတာသူ့လိုလိုဖြစ်တာပေါ့အကြောင်းကြောင့်ဖြစ်တယ်နားလေဒါပရိစ္ဆာသမုပ္ပန်ပရိစ္ဆာအကြောင်းကိုဆွဲပြီးတော့သမုပ္ပန်အကျိုးဖြစ်နေတာတဏှိယမြင်ပါတာပစ္စယပရိက္ခဉာဏ်အကြောင်းနဲ့ဉာဏ်နဲ့အကြောင်းကြောင့်အကျိုးဖြစ်တာကိုလို့သိရကောင်းပြီယုတ်တရားလောက်ပြုံးမယ်တော့နန္တရားကြီးနန္တရားဆိုတာစိတ်ပဲစိတ်ဘာကြောင့်ဖြစ်လဲခုနပြောတယ်ဒွါရနဲ့အာယုပေါင်းစုံလို့ဖြစ်တာဘုန်းကြီးတို့ယောဂီတို့မှာတနေ့တနေ့ဖြစ်နေတဲ့စိတ်ကအများကြီးမရှိပါဘူးမြင်တိစိတ်ကြာတိစိတ်နံတိစိတ်စာတိစိတ်ထိတိစိတ်တွေ့တိစိတ်ဒီစိတ်ခြုံမျိုးပဲရှိတယ်ခြုံမျိုးပြင်ကိုမရှိဘူးအဲ့ခြုံမျိုးသောစိတ်တွေကသူ့လိုလိုဖြစ်လာတာမဟုတ်အကြောင်းကြောင့်ဖြစ်တယ်မြင်တိစိတ်မျက်စိဆိုတဲ့စကုဒွါရရဲ့အစင်းရူပါရဲ့ပေါင်းစုံတော့မြင်တိစိတ်ဖြစ်လာတယ်အဲ့ဒွါရနဲ့အာယုံပေါင်းစုံခြင်းကအကြောင်းပဲကြာတိစိတ်ဖြစ်တာဘာကြောင့်လဲဟောနားနဲ့အတန်နဲ့ပေါင်းစုံတာတောတာဒွါရနဲ့နော်ဒွါရနဲ့အာယုံပဲတောတတ္တယနဲ့ပေါင်းစုံအဲ့လိုပဲနှာခေါင်းနဲ့အနက်နဲ့ပေါင်းစုံတော့နန္တိစိတ်ဖြစ်တယ်လေရနဲ့အရာတန်နဲ့ပုံစုံတော့စာတိစိဖြစ်လာတယ်။ကိုကာယနဲ့တွေ့ထိစရာအာယုံနဲ့ပုံစုံတော့ထိတိစိဖြစ်လာတယ်။တွေ့စရာအာယုံနဲ့ကိုစိတ်နဲ့ပုံစုံတဲ့အခါကျတော့တွေ့တိစိဖြစ်လာတယ်။စိတ်က၆မျိုးတနေ့နေ့ဖြစ်တာဒီစိတ်၆မျိုးကိုပဲနာလို့ပြောနေတာနန္တရား။အဲ့နန္တရားလည်းအကြောင်းကြောင့်ဖြစ်တယ်။ယုတ်တရားလည်းအကြောင်းကြောင့်ဖြစ်တယ်။ဒါမှမဟုတ်ယုတ်တရားနန္တရားတွေကိုသင်္ခါရလို့ခေါ်တယ်။တက္ကရောတိတိသင်္ခါရောအကြောင်းကြောင့်ဖြစ်တယ်တရားတွေ။ဒါဆိုရင်နားလည်ပြီတေခါရဆိုတာယုတ်တဲ့နာမကိုပြောတာပဲဘာကြောင့်လဲအကြောင်းကြောင့်ဖြစ်လို့အဲ့ဒီယုတ်ညာတွေဟာတဲ့ဘာတဲ့လဲဝရဓမ္မာတွေဘာတဲ့လဲပျက်စီးခြင်းသဘောရှိတယ်တဲ့အကောင်းနေလားပျက်စီးနေလားပျက်စီးခြင်းသဘောရှိအဲ့ဒါလေးကိုမမိနဲ့တဲ့ဘုရားမှာသွားတာအဲ့ဒါလေးမမိအဲ့ဒါလေးမမိပြီလို့နေကြည့်ပါလားတစ်ချိန်မှမမိအောင်နေကြည့်ရောက်ရခဏလေးနေပဲရောက်ပါတချိမမမိနေ။ဟော။ဝေရ။အခုတော့မိတဲ့ချင်းနဲ့မမိတဲ့ချင်းပဲရှိများ။မိတဲ့ချင်းပဲ။နော်။ဟေးမမိနေရတဲ့။ဘုရားနောက်ဆုံးမှာဟောတာပဲ။အရေးကြီးလို့။ဘုရားဟိုနိဗ္ဗာန်ရောက်ကြုံတရားတွေဟောတာလေ။အများကြီးဟောဟောသွားတာ။ပြည့်ရနေတာဘုရားဟောသွားတာအမျိုးမျိုးပဲ။နောက်ဆုံးတော့ဒါပဲယုံနာကြီးရဲ့မမြဲတဲ့လက္ခဏာကိုပြသနေတာမြတ်စွာဘုရား။ဝေရတမပျက်စီးခြင်းသဘောရှိတယ်။ပျက်စီးတာမမြဲလို့ဟော။မမြဲရင်အနိစ္စကဲဖြစ်ပြီးတော့ပြတ်သွားဖြစ်ချင်းပြတ်ချင်းဒီကိုနှိမ့်ဆက်တာပဲတဲ့အဲ့ဒါကြောင့်မလို့ဒုက္ခလာတာပဲယုံနာကိုပြောတာပဲဒုက္ခတည်နေယုံနာကိုကြည့်ရမှာပဲကိုကမဖြစ်မပြတ်အောင်လုပ်လို့မရအောင်ဖြစ်ပြီးရင်ပြတ်ပါပဲသူ့သဘောသူ့ဆောင်တဲ့ကြောင့်မအနတ္တလို့ဆိုရင်အနိစ္စဒုက္ခအနတ္တဆိုတာတကယ်တော့ယုတ်တရားနန္တရားမှာပဲရှိနေတာအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာမြင်ရင်လို့ရှိရင်ယုတ်တရားကိုရှုနန္တရားကိုရှုဒီယုတ်တရားနန္တရားကြီးလေအထင်နဲ့ရှိတဲ့တရားတွေမဟုတ်သဘောတရားနဲ့ရှိနေတာဒီသဘောတရားလေးကြီးစုပေါင်းမှာဘုံတို့အထက်တွဲကြီးပေါ်လာတာအဲ့တော့မြတ်စွာဘုရားမှာသွားပြီသင်တို့ရတဲ့ယုတ်တရားနန္တရားတွေကသင်္ခါရတရားတွေအဲ့သင်္ခါရတွေကမမြဲဘူးမမြဲတာကိုမမိနဲ့မမြဲတော့မမိနဲ့ကဲမမိအောင်ကြည့်ရမှာအဲ့ဒါပဲတရားထုတ်တယ်ဆိုတာအဲ့မှန်ကန်သောအတိလေးမပြောင်းမလောက်ရတာဒါတရားထုတ်တယ်ခေါ်တယ်မှန်ကန်သောအတိလေးမပြောင်းစင်းနေအာယုံမပြောင်းမလုပ်တာမဟုတ်ဘူးတရားအထုတဲ့ကံမှာဘုန်းကြီးတို့တရားစကားနေမှာယောဂီတွေများသောအာယုံနောက်နေလိုက်တာခုထိုင်လို့ကောင်းနေပြီအဲအာယုံဝေကောင်းနေရင်ကိုတွေ့နေပြီဆိုတာဒါလေးမပြောင်းစေချင်ဘူးဒါလေးဟောမပြောင်းမလိုက်နဲ့အာယုံကမကန့်ညင်းနေတချို့ရတယ်ဟာတပည့်တော်တို့ပထမငငယ်တော့အထုတော့ဘလို့တွေဖြစ်လာတယ်အခုကျတော့ဓာတ်မှုမဖြစ်တော့ဘူးခင်ဗျာတပည့်တော်ဟောအရင်အဲ့အာယုံမှာတွားပြီးတော့ကန့်ညင်းနေသူအာယုံမြဲစေခြင်းနဲ့အာယုံပြန်လာစေခြင်းနဲ့အာယုံတောင့်တနေတာအဲ့ဒါမှားသွားပြီအစွန်ညိသွားတာအမှန်ပါတော့အာယုံမြဲအောင်လုပ်ရမယ်အတိမြဲအောင်လုပ်ရမယ်မှန်ကန်သောအတိလေးမြဲအောင်လုပ်ရမှာမှန်ကန်သောအတိရမယ်ဓမ္မသစ္စာညာဆိုင်ပါဘူးအခုဘုရားဟောတော်ပြီဝရဓမ္မသင်္ခါရအပ္ပမာဒိနာတံပါရီအဲ့ဝရဓမ္မသင်္ခါရယုတ်တရားနန္တရားတွေမမြဲဘူးဆိုတာကိုတဲ့မိမသွားနေတဲ့မိမသွားနေတဲ့ငါကြည့်ငါကဲဘုသာတိတော့တည်ပြီခန္ဓာတိနဲ့ကြည့်ရ
ုတ်တယ်မမေးဘူးအခုယောဂီတို့ကြီးအခုတရားထုတ်တဲ့ကမှာမူလကမ္မထာနေနေမူလအရှုခံနေနေပေးတာညာဟုတ်ဝင်လေထွက်လေအာယံဝင်လေဝင်ခိုက်ထွက်လေထွက်ခိုက်လေးရနှကောင်းမှာတူးမှုထိမှုသဘောတရားလေးပေါ်လာတယ်သူဘဝရွတ်တက်လုံခဲနေတာကိုတူးမှုထိမှုသဘောတရားပေါ်နေတယ်တချို့လည်းတိစောတက်ကလွန်ခဲ့ပြီးအေးခင်းနဲ့ပေါ်တာ၊နှွေးခင်းနဲ့ပေါ်တာလည်းရှိတယ်။ဒီပေါ်တဲ့သဘောလေးတွေကဲပေါ်ပြီးတော့မရှိတော့ဘူး။ဝိညာဉ်ဓမ္မဒါပဲတက်ခါတာ။ဟိုပေါ်လာတဲ့တူးမှုတိမှုသဘောတရားလေးဒီသဘောတရားလေးမရောဘူးရှုခိုင်းတယ်။ပေါ်ပြီးတော့မရှိတော့ဘူး။အဲ့ဒါဝိညာဉ်ဓမ္မသင်္ခါရပဲ။ကောင်းပြီ။အဲ့လိုပေါ်တဲ့သဘောတရားလေးကိုဘုရားကပြောတယ်။အဲ့ဒါပေါ်တဲ့တိရနဲ့ကိုယ်အောင်ရှုတာအမှန်နန္တရားပါတော့သိစေရင်တော့ရုပ်တရားရွံ့မဟုတ်ဘူးပေါ်တော့လိုက်တည်နေဒီနန္တဘောလေးရောပေါ်လာတိုးမှုထိမှုဘောတရားလေးပေါ်တော့တိုးသွားထိသွားတဲ့ဘောလေးကိုတည်ဒီဘောလေးမရှိတော့သူ့ကိုတည်တဲ့အတိလေးလည်းမရှိတော့ဟောရုပ်တရားလည်းပြတ်တွေ့နန္တရားလည်းပြတ်ပြီဝေယတ္တမသင်္ခါရအဲ့လိုမြတ်ပါတရားကိုယ်စိတ်ထဲလိုက်အာပြတ်သွားပြီဖြစ်သွားပြီလည်းယောတာမဟုတ်တကယ်တော့တရားဖြစ်လို့တည်ရမှာကိုယ်လည်းတည်ရမှာအဲ့လိုပွင့်ကြီးတို့တို့လည်းပြောပါတယ်တရားထုတ်တဲ့ခါကျရင်ယောဂီတို့အဲမပင်မောင်းကွာတရားထုတ်တာကခန္ဓာကိုပွင့်ကြီးသူကြည်ရတာပြောတာပွင့်ကြီးတော့ထိုင်ကြည့်နေတာပါဆိုဆက်ဆက်စင်ပေါ်မှာမင်းသားမင်းမီးတေယုဆောင်နေရတေယုဆောင်နေရတယ်ကိုကထိုင်ကြည့်နေမှာလက်ယွတ်တာမှမဟုတ်ပဲအာခုံတယ်ပုတ်တယ်ပြည်တယ်သွားတယ်ရိုက်တယ်နှက်တယ်ဒါတွေလက်ယွတ်တာမှမဟုတ်ပဲလက်ယွတ်ကိုလှုပ်သွားပြီးပွင့်ရတာသိတော့မလဲအဲတရားရှုတဲ့နေရာမှာအဲ့တိုင်ပဲယုတ်တရားဖြစ်စဉ်လေးကိုဘလို့ဖြစ်နေဘာဖြစ်နေကြည့်ရမယ်နတ်တရားဘလို့ဖြစ်နေဒါသိရင်သိအောင်သတိထားလည်းယူရတော့ပုံကျွတ်တာအမိပေးတာပဲအမိပေးတာနာမပညာကြီးဖြစ်တယ်အဲ့တော့ဖြစ်စင်မလေးပေါ့လက္ခဏာလေးပုံမှာသိသွားရမယ်အဲ့အတိလေးကဖုတ်တန်လုံးလို့ဒီတိလေးကနိဗ္ဗာန်ထိပို့ရမှာမှန်ကန်သောအတိလေးရောက်လို့ကိုကြီးရည်အေးအခုဝိညာဉ်ဓမ္မသင်္ခါရဩပေါ်စဉ်အခုပေါ်တယ်ပြတ်သွားပြီအခုပေါ်ပြီအခုပြတ်သွားတာပဲနန္တရားလည်းအခုပေါ်အခုတည်ပြီးတော့အခုပြတ်သွားတာအေးဩကဲအခုရှင်းပါမှာကြည့်ခုံနေတယ်ဟောဒါဝါရော့တက်လွန်ခဲ့တဲ့ရုပ်တရားလေးပဲတစ်ချက်ချင်းခုံနေခုံတဲ့ဘောလေးတဲ့အောင်အတိလေးနဲ့တဲ့အောင်တိထားကြီးခုံတော့သိတယ်ခုံနေတော့သိတယ်ခုံတဲ့ဘောလေးပြတ်သွားပြီမရှိတော့ဘူးမရှိတော့ခုံတော့သိတယ်သိတယ်မရှိတော့အဲဝေယတ္တမှာသင်္ခါရရှင်းပါကခုံနေဘာလို့ခုံနေအော်သွေးလက်ပတ်မှုကြောင့်ခုံနေတာလေတွေ့တာလက်ပုံပြောရခုံနေတယ်တခါတည်းစိတ်ကစိတ်ဆိုးလာတိတ်တိတ်နဲ့အရန်ကုန်ဟောစိတ်တစားရုပ်ပူကြီးလာမြန်စိတ်ကြောင့်ဖြစ်တာပူကြီးလာတိတ်တိတ်အဲအဲ့ဒီဘောလဲပို့ပြီးတော့ပြတ်တာပဲပို့ပြီးပြတ်နေတဲ့ဘောပါလိမ့်မြန်ပြတ်တယ်ဆိုတာမမြဲတာပြတ်တာအတူတူပဲဖြစ်ပြဆိုတာလည်းဒါပြောတာတချို့ဆရာတော်ကြီးဟောတယ်ဖြစ်ပြဖြစ်ပြဆိုအဲ့ဒါပြောတာပဲပို့ရတယ်သတိစားကြီးပြတ်သွားတာအခုယောဂီတို့ရှုနေရင်အတွေးလေးတွေပေါ်လာတယ်ကြည့်တို့စီအောင်ရှိတော့အတွေးလေးတွေပေါ်လာတယ်။သူ့အိမ်သွားတွေးအခလေးလေးအကြောင်းတွေးပြီးတယ်။ခလေးအာယုံလေးတွေအာယုံဝင်ကိုယ်မနှောတော်တာရင်ပုံစုံတော့အတွေးစိတ်ပေါ်လာတယ်။ဒီအတွေးစိတ်ကြီးသင်္ခါရ။တွေးတာတိတယ်။ဟာငါတွေးနေတယ်ကြံနေဆိုတာသတိထားကြည့်လိုက်။ကြည့်ရင်မတွေးတော့ပြတ်သွားပြီ။သိမြန်တယ်။အဲ့ဒါမဲ့စိတ်ဆိုတာအင်မတန်လေးမြန်တယ်။ကြည့်တယ်လည်းမတွေးတော့အနိစ္စလက္ခဏာ။ဝေယတ္တမှာဒါပြောတာ။အဲ့ပြည့်တဲ့လက္ခဏာကိုမြင်ရမယ်။ဘုရားအရှိဟောသွားတယ်။ရှိတဲ့တဲ့ကိုသိဖို့ရည်ရည်တာပဲ။ဘုရားဟောတဲ့တရားတွေအတကယ်တော့မြေပုံပဲ၊လမ်းပြမြေပုံပဲ။ကိုယ်တည်းကတွတ်တဖို့ရည်ရည်တာပဲ။အဲဒါကလို့ဝေယဓမ္မသင်္ခါရအတွေ့တွေတွေ့နေတွေ့တယ်လည်းကြည့်ပြတ်သွား။အဒေါသစိတ်ဖြစ်တယ်။ဖြစ်နေတဲ့ဒေါသရှာကြည့်။ဒေါသဖြစ်တာသိတယ်ကြည့်တွေ့လာတော့ကြည့်တဲ့အတွက်မတွေ့ဘူး။သူအကောင့်ထဲနဲ့ရှိတာကသဘောတရားနဲ့ကြည့်တဲ့နဲ့မတွေ့ဘူး။နောက်အရှုစိတ်ဝင်လာရှေ့စိတ်မရှိတော့ဘူး။အော်နန္ဒရာပစ္စယောတမနန္ဒရာပစ္စယောရီနတိပစ္စယောဝိကရာပစ္စယောရီဆိုတော့သူကပေါ်ပြီးတာနဲ့ရှိမှမဟုတ်တော့နောက်ကအရှုစီဝင်လာရှစ်စီကမရှိတော့ပေါ်ပြီးတာပြတ်သွားတာအဲဒါပဲတွေ့ဟောယုတ်တရားလည်းပြတ်တယ်နန္ဒရာလည်းပြတ်တယ်ဟောအခုကြည့်ယောဂီတို့ဒါပေါ်တယ်ပေါ်တယ်ကြည့်တယ်သေချာနေတာရှိယောဂီတို့ဟာဟိုကတချို့ကတရားရှုတဲ့ခါကျပေါ်တယ်အာတခြားစိတ်ကြီးမဝင်အောင်လေလောဘတွေဒေါသတွေမဝင်အောင်လို့ဆိုရင်ပေါ်သမျှအကုန်လုံးလိုက်ဒလဆက်ရွတ်တော့တာပဲ။ဟိုလေပင်မလိုက်တာနော်အဲရွတ်တာရွတ်တာပဲရှိတာပဲအမိပေးနေတာပဲ။အမှရွတ်ဆရာမလို့ဒီအခုရောက်ပြီလို့အခု
ရှုပွားတဲ့အခါအသက်ရှူတဲ့ဟိုဝမ်းပိုက်ကကြီးတင်းလာတယ်။တင်းလာတဲ့ဝေါ်ကြီးမြဲလာမမြဲဘူးတဖြည်းဖြည်းချင်းပြောင်းလဲပထမတင်းလာတဲ့နောက်တင်းလာမတူတဖြည်းပုပ်ပုပ်ပြောင်းလဲလာတယ်။ဒါနဲ့ဝေယဓမ္မပဲပြောင်းလဲနေတာ။ပထမသဘောပြတ်သွားတော့နောက်သဘောကြီးပြတ်တယ်ပေါ်လာတယ်။တဖြည်းဖြည်းချင်းပုပ်ပုပ်ပုပ်တင်းလာတယ်နောက်ဆုံးတော့မရှိတော့ပြောင်းလဲလာတာ။ဒါအနိစ္စလက္ခဏာဝေယဓမ္မပဲ။ဟောအသက်ရှူထုတ်လိုက်တယ်တပြည့်ဝမ်းပိုက်ကရော့ရော့ဆင်းသွားတယ်။နင်းတဲ့ချင်းရုပ်ော်နင်းတဲ့ချင်းရုပ်ော်ပျောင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 ်မွားပြီးကြည့်မမြင်တာလေ။အဲ့ဒါလေးမြင်ရမှာ။နောက်ဆုံးတော့ရော့တဲ့သဘောမရှိတော့ဘူး။ဟော။ပုံတိုင်းပုံတိုင်းဒီလိုမမြင်တဲ့လက္ခဏာလေးကိုမြင်နေရမယ်။အဲ့ဒီလက္ခဏာကိုစိုက်သွားမယ်။ဒါနဲ့သဘောတရားပေါ်မှာအတိအောင်မမြင်တာတွေ့မှာပေါ့။အကောင်ထိသွားကြည့်နေတော့ဘယ်လိုလုပ်တော့မမြင်တာတွေ့မလဲ။နောက်သဘောတရားပေါ်ကြည့်ရမယ်။ဒါသဘောတရားပေါ်ရောက်မှာ။အဲ။ပုံတိုင်းပုံတိုင်းအဲ့လိုမမြင်တာလေးကိုမြင်လာရမယ်။အခုယောဂီတို့ထိုင်နေပုံတို့ထိုင်နေကြီးဟောတင်ပါမှာကြီးပုံနွေနွေလေးပေါ်လာစထိုင်ကတော့ရုပ်မဟုတ်ဘူးလေကြောက်မပူလွေးကုန်တော့ပဲဟောအခုဘယ်လိုပြန်နေနေပူလာကြီးပုံလေးတွေမကောက်တော့နေနေအနေတော့ခတ်လာပြီနေနာသူလေးတော့ပြက်လာအရင်သဘောမရှိတော့ဘူးအဲ့ဒီပေါ်ရသဘောကအတိထားကြီးတိတယ်တိရလဲနေနေပူရင်နေနေပူတော့အတိနေမြန်မြန်ပူရင်မြန်မြန်ပူတော့အတိဟောနေနေပူတဲ့အတိလေးမရှိတော့မြန်မြန်ပူတဲ့အတိတိစီအာယုံပြောင်းနေပြောင်းနေအတိကလည်းပြောင်းပြောင်းသွားတယ်။အဲအဲ့တော့ရုပ်လည်းမမြဲနာလည်းမမြဲတွေ့ပြီဝေယဓမ္မသင်္ခါရဒါဒီလိုမြင်နေရမှာတို့တရားထုတ်တော့ပင်မနဲ့ချုပ်စိတ်မဲမစိတ်ချင်းကျက်တယ်ပြောတယ်။သူကလိုက်ပြီးတော့ရွတ်နေတာကိုလိုက်ပြီးတော့ပင်မမှာရွတ်ဆရာမှမလို့ပဲကြည့်ခုယောဂီတို့ပွဲကြည့်တယ်ကြည့်ဘယ်တော့တရုပ်ဆောင်ကောင်းတယ်မန္တာမဏိမီတရုပ်ဆောင်တယ်ယောဂီတို့ကြည့်ကြည့်နေအေးမဲအလကားပြမယ်ကြည့်ငယ်တနေ့ကငွေတထောင်ပေးမယ်ကြည့်ထောင်ပေးမယ်ပေါ့ကြည့်ကြည့်တဲ့ခါကျအဲ့တော့သူဘာဖြစ်တယ်သူလိုက်သူဖြစ်တယ်လိုက်ပြီးရွတ်နေရမယ်လိုက်ရွတ်ကြည့်တော့မနေနိုင်ဘူးတော့စိတ်ညစ်လာတော့ငါငါနေတာကောင်းသေးတယ်မကြည့်ဘာလဲမလို့ရေတော့ပြည်သွားလားဘာသူမှားတယ်ကြည့်ုံလေးကြည့်ရင်တော့ဥရမှာတွေ့တယ်သူဖြစ်နေတာသိုံလေးသိရမှာဘုရားသိုံတိခဏမှာလိုက်ရွတ်ကိုလိုက်ရွတ်နေကပင်မှာအခုလေအဲ့အခန္ဓာဖြစ်စင်မှာဖြစ်တယ်နိုင်နေသိနေကုန်လားပွဲကြည့်တယ်ဘာဖြစ်နေတယ်မလို့ပြည်သူလက္ခဏာလေးသိအောင်သဘောတရားပေါ်မှာအတိလေးထားဘုန်းတို့တတိပဌံတတိထားဆိုတာကအခါတိုင်းဘုန်းကြီးတို့ယောဂီတွေစိတ်ထားသဘောတရားကိုရောက်မှမြောက်ပဲလေအထေခန္ဓာဘုံမှာရောက်နေတာမြင်လိုက်ရင်အထေခန္ဓာအတန်တူကြားလိုက်လို့ရှိရင်အထေခန္ဓာဒါဘုရုကတာဒါဘုရုရဲ့အတန်အထေခန္ဓာရဲ့ဟောဒါဘုရုတာဘုရုသမီးဟောဒီမှာတော့သဘောတရားပေါ်ရောက်မှာအဲ့သဘောတရားပေါ်မရောက်တဲ့အတွက်ကြောင့်သဘောတရားပေါ်ရောက်မှာတတိထားခိုင်းလိုက်တာပဲအဲ့ဒီတမတတိပ္ပံခေါ်တာအဲ့ဒီတတိပ္ပံလမ်းစဉ်ပေါ်ရောက်သွားရင်ဘုရင်တို့အရှိယုတ်သဘောတွေ့မယ်အရှိနံသဘောတွေ့မယ်ဒီသဘောတရားပေါ်ရောက်သွားရင်သဘောတရားတွေမမြဲတဲ့လက္ခဏာကိုယ်တိုင်တွေ့လာမှာပဲဟောအမြအတန်လေးကြီးကြားတယ်ဆိုတော့ကဲဥပမာဒီပုံလေးစုပ်ထိုးလေးကျွတ်ကျွတ်နဲ့ကျွတ်ခနဲ့အတန်တော်ပြီးတော့ပြတ်သွားပြီနောက်တစ်ချက်ပေါ်လာပြတ်သွားတယ်ဟိုကအတန်ပေါ်လာတော့ကြားစီကြီးပေါ်လာတယ်အတန်ချုပ်တော့ကြားစီလည်းချုပ်မကြားတာမရှိတော့အတန်ဆိုတဲ့ရုပ်တရားပြတ်သွားပြီအတန်ကိုကြားတယ်ဇာတိတွတ်တော်ဝိညာဉ်နန္တရားလည်းပြတ်သွားပြီဖြစ်ပြီးတော့ပြတ်တယ်တရားဖြစ်ပြလိုက်ယူရတာအဲ့လိုဖြစ်တာကိုတွေ့ရမယ်ပြတ်တာကိုတွေ့ရမယ်ဘယ်လိုမှတွေ့မယ်သဘောတရားပေါ်သတိရောက်သတိထားသဘောတရားမရောက်အဲ့ဒါတွေ့လာမယ်အဲ့ဒါဝိညာဉ်ဓမ္မသင်္ခါရပဲအဲ့ဒါပဲခရတာဟောရတာဘုရားရည်ဒီကနေ့ရတော့စာပေယူဆတချို့ကမတက်ကြတော့ဒီကလိုက်ပြီးတော့ဟိုတင်းလေးလိုက်လုတ်ကြတော့ဟိုလည်းလုတ်ရလုတ်လွဲကုန်တယ်အဲအဲ့တော့ပိုးတဲ့သဘောနဲ့တိတဲ့သဘောလေးကိုယ်ခင်ဗျာရှောင်ထားတာဒါကွယ်တချို့ကြတော့ဒီပြောင်းလဲသွားတယ်မမြင်တိတ်မွေ့အဲ့ဒါမျိုးကြတော့ပိုးတဲ့သဘောနဲ့တိတဲ့သဘောလေးကိုယ်ခင်ဗျာများလေးရှောင်သတိထားတယ်ဒါလေးတွေ့လာတာပဲပြောင်းပြောင်းသွားတာအခုယောဂီတို့ခါးလေးကြတော့ထိုင်နေနေဟိုဒရွေးမျိုးချင်းစိတ်လေးဖြစ်လာတယ်ပစတဲ့မှာဒရွေးတွေကတခါလေးများလာအဲ့ဒါယူစီတယ်လို့အဲ့လိုများလာတော့ဘာလို့ချင်မျိုးချင်းနဲ့မျိုးချင်းနဲ့စိတ်လေးဟောမျိုးချင်းနဲ့စိတ်လေးပေါ်လာပြီဖြစ်တာသိရင်အဲ့စိတ်လေးဘာလို့ရှုပေါ်တယ်မှာကြည့်ရတော့ရှာလို့တွေ့လားမတွေ့ဘူးအကောင့်ထဲပုံလားမရှိကဲမျိုးချလိုက်ပြီတဲ့ဘယ်လိုနေวะရှော့ကနေတချို့လဲမှာတင်းကနေပေါ်သွားတယ်ဒါပါလဲတင်းကနေပေါ်တယ်ပေါ်တာကိုသိဟောသဘောတရားနဲ့ခုတင်ငနဲ့ပေါ်လာတယ်ရုပ်သဘောလေးဒီသဘောကိုသိနေတယ်နံသဘောလေးမျိုးချပြီးတော့
တင်သဘောလည်းမရှိတော့ဘူးသိတဲ့သဘောလည်းမရှိတော့ဘူးမြင်တော့အဲ့ဒါမှဖြစ်ပြမြင်နေတာအနိစ္စလက္ခဏာမြင်နေတာအဲ့ဒါတွေကိုမမေ့နဲ့တဲ့ဘုရားကပြောတာဝိယဓမ္မသင်္ခါရဒါပြောတာပါအခုဒီတခါလေးရတော့ခေါင်းနဲ့အိတ်တဲ့ခါကြီးခေါင်းနဲ့ခေါင်းနဲ့ထိတဲ့နေရာမှာဒီလိုဒိတ်နဲ့တိုးထားတွေ့နေမယ်သူတို့ယောဂရှိတယ်လို့ပိုသိတာတစ်ချက်ချင်းဒိတ်နဲ့တိုးတယ်တစ်ချက်တိုးသဘောကြီးပေါ်လာတယ်သတိထားကြည့်တဲ့သဘောရှိတယ်ပေါ်ပြီးတော့ပြတ်သွားတယ်နောက်တစ်ချက်ပေါ်လာတယ်နောက်အတိနေမျိုးရှေ့အတိမရှိတော့ဘူးနောက်အတိနေမျိုးရုပ်ကလည်းမမြဲနာကလည်းမမြဲဒီလက္ခဏာလေးပေါ်ရောက်အဲ့ဒီပေါ်ရောက်မှသတိထားရတာပဲတရားသဘောတရားလေးတွေမြင်နေရတယ်အခုယောဂီတို့တရားရှိပွားတဲ့ခါကျတော့ဟိုနှုတ်ခမ်းလေးတွေစီထားတယ်အပေါ်နှုတ်ခမ်းနဲ့အောက်နှုတ်ခမ်းထိဟောတတိထားကြည့်သဘောလေးပေါ့တောင်းဖို့တရားပေါ်ရရှိရတာပဲကိုတမင်ပေါ်အောင်လည်းလုပ်ဆရာမလို့သူရှိနေပြီးသားမလို့ပေါ်အောင်လုပ်ပါလေကျုပ်တရားရှိနေနတ်တရားရှိအပေါ်နှုတ်ခမ်းနဲ့အောက်နှုတ်ခမ်းထိနေတယ်တတိထားကြည့်သူစိတ်ကက်ကလေးနေတချို့နှိုးရင်းနေတယ်တချို့တုံနေတယ်ဟောသဘောတရားလေးတွေအဲ့ဒီသဘောတရားလေးကိုတတိယကြီးတော့သိတဲ့သဘောလေးရှိတယ်။စိတ်ကကသဘောလေးကြာရင်တင်းကျက်ကျက်ဖြစ်လာတယ်။ပြောင်းလဲလာတယ်။တင်းကျက်ကျက်ဖြစ်တော့တင်းကျက်ကျက်သဘောကိုသိတယ်။အရင်အသိမရှိတော့ဘူး။နောက်သိသဘောတရားပြောင်းလဲ။ဒီတုံသဘောလေးတွေပေါ်လာတယ်။ vibration တွေရှိတယ်။တစ်ခုချင်းတစ်ခုချင်းပြောင်းလဲပြောင်းလဲနေတယ်။သူ့ကိုသိတဲ့အသိလေးတွေပြောင်းလဲလာတယ်။ပေါ်တဲ့တိုင်းပြောင်းလဲလာတယ်။အဲ့ဒါလေးတွေမြင်သွားမှာ။ဒါတရားဟိုတတိထားတဲ့ဘူရေးကြည့်တာ။အဲ့ဒီအထုံရအထုံနဲ့တတိယရှင်းသွားတယ်။နောက်ယောဂီတို့ထမင်းစားကြတယ်ကြီး။စားတဲ့တော့လည်းကား။ထမင်းလုတ်လေးပစက်တဲ့ထည့်လိုက်တယ်။ထည့်ပြီးတော့ပါလို့ဝါတယ်။ဟော။ဝါလိုက်တယ်။ဝါလိုက်တယ်တစ်ချက်ဝါလိုက်တင့်ကနေပေါ်သွားပြီပါ။ဟော။ပေါ်တော့တတိထားတော့သိတယ်။တတိမထားတော့သိ။ယောဂီတို့အဲ့ဒါသိတာများလားမသိတာများ။အဲ့လိုမသိတာများ။အရသာဆွဲရကောင်းတယ်မယ်။နော်အရသာဆွဲကောင်းတယ်မသိဘူး။ဟေးအရသာဆွဲကောင်းတော့ဘယ်လိုလုပ်ရေရုပ်တွေနဲ့ဘယောက်ကိုမောင်းသိလို့ဆိုလဲ။နော်အေးအဲ့တော့တစ်ချက်ဝါလိုက်တင်းကနေပေါ်တယ်။တတိထားတော့သိတယ်။ဟောရုပ်နဲ့နာ။ဘာနဲ့ပါလဲ။ရုပ်နဲ့။အဲ့ဒါသင်္ခါရတရားလေးပေါ်ပြီးတော့ရှိသေးတာဆိုတော့မရှိတော့ဘူး။တင်းကနေပေါ်ယူမရှိတော့ဘူး။သူ့ကိုသိတဲ့သိလဲမရှိတော့ဘူး။တင်္ခါရဝိယဓမ္မတင်္ခါရဒါပဲဝိယဓမ္မတင်္ခါရဘုရားနောက်ဆုံးမှာသွားတာဝိယဓမ္မတင်္ခါရပဲအဲဒါလေးရခါလေးဒီပါဠိတော်တွေဘုရားပြောတဲ့ပါဠိတော်တွေအဓိပ္ပာယ်မသိရင်ပြင်ဆင်ရတယ်တော်တော်ကောင်းတယ်အဲရောက်ပါတယ်ဘုရားကလည်းမသုံးတဲ့စကားတွေပါလားတင်တေချာသိရအသိအရသာရှိတာဒါလေးဟာအခုယောဂီတို့ကြီးပဋ္ဌာန်းတွေညွတ်နေကြတယ်ချုပ်ပဋ္ဌာန်းတွေရကြတယ်လေပဋ္ဌာန်းပစ္စယနေတိသားတွေမဲ့တချို့ရတယ်တော်ရတာချုပ်ဘုန်းကြီးအောင်မရဘူးလူကြီးရတယ်အဲဟေ့အရာတကယ်အတိပဲသိကြီးအမှန်လေးနဲ့တဲ့တရားတွေဒီအနန္တရပစ္စယောတို့တမန္တရပစ္စယောနတိပစ္စယောဥက္ကရာပစ္စယောဒါဖြစ်ပြတ်တွေပြနေတာအဲ့တော့ဝေယဓမ္မသင်္ခါရကိုပြနေတာဘုရားပြည့်ရည်နဲ့ဟောထားလို့ဟုတ်ကြီးစိတ်ကဒစိမ့်မှဒစိမ့်ဖြစ်နေအမှအဘိဓမ္မာတင်မှုတဲ့ယောဂီတွေလည်းပါနိုင်မယ်လीစိတ်တခုပြင်းမြင်စေခြင်းမှကြီးသကဝိညာဉ်တမရိဆိုင်တဏှိနာဟုတ်တော်သောဟုတ်ဒစိမ့်ပြီးမှဒစိမ့်ဖြစ်ပြတ်သွားပြီနောက်ဒစိမ့်ဖြစ်လာအဲ့တော့ကြီးစကူဉဉ်စိတ်ဖြစ်တယ်စကူဉဉ်ပြီးတော့ဗာဖြစ်လဲတံပရိဆိုင်လာစကူဉဉ်တံပရိဆိုင်လာတံပရိဆိုင်စိတ်လေးဖြစ်တယ်အဲ့ရှိရစကူဉဉ်ရှိနေတဲ့ကာလအတွင်းမှာတံပရိဆိုင်ဖြစ်လို့မရဘူးရှိရစိတ်လေးချုပ်မှာနောက်ကစိတ်ဖြစ်လို့ရတယ်ရှိရစိတ်ချုပ်သွားတာကအနန္တဟာရရှိရစိတ်ချုပ်သွားတယ်မရှိတော့ဘူးနတ်တိပစ္စယောဒါဒါကြောင့်မို့နောက်ကစိတ်ကပြုတ်ပေါ်လာတယ်ဟုတ်တံပရိဆိုင်ဖြစ်တယ်အဲ့တံပရိဆိုင်နေရှိနေတယ်မှာနောက်ကတဏိဏဖြစ်လို့မရဘူးတံပရိဆိုင်နေချုပ်သွားမှာနောက်ကတဏိဏပေါ်လို့ရတယ်အဲ့ရှိရတံပရိဆိုင်ချုပ်သွားတယ်မရှိတော့ဘူးနတ်တိပစ္စယောတော့မှာနောက်ကပေါ်လာတာဟာပြင်းပြင်းဒါတော့နတ်တိပစ္စယောတိသမန္တရနိရုဒ္ဓစိတ်တစေတိကဓမ္မပတုပ္ပန္နံစိတ်တစေတိကနံဓမ္မနံနတ်တိပစ္စေနပစ္စယောဝိကရာပစ္စယောနဲ့နတ်တိပစ္စယတကယ်တော့အတူတူပါပဲဝိကရာပစ္စယောတိတမန္တရဝိကရာစိတ်တစေတိကဓမ္မပတုပ္ပန္နံစိတ်တစေတိကနဓမ္မနဝိကရာပစ္စေနပစ္စယော
ဝိကရကကင်းသွားတာပြောတာနှစ်ထည့်မရှိတာမရှိတာနဲ့ကင်းတာအတူတူပဲပေါ့ဘုရားပြည့်ရနေဟောတာလားအဲတိပြအတူတူပဲမရှိတော့ဘူးကင်းသွားပြီကင်းရှင်းသွားတယ်ဘက်ကနေကြတယ်အတူတူပဲသဘောတရားလေးအဲအဲ့လိုဒီဘုရားဟောတဲ့ဒီပါဠိတော်လေးဟောရုပ်ပတ်နေကြတာအဲအတိပ္ပယ်သိပြီးတော့ရုပ်ပတ်လိုက်ရရင်သိအရသာရှိတာခန္ဓာသိရင်တိုက်ငင်ဟာတဲ့ဘလို့အရသာရှိမှလို့တရားဆိုတာနော်အတိပ္ပယ်မတိပဲရုပ်လို့ရှိရင်တော့ကုသိုလ်တော့ရတယ်ဒါပေမဲ့အဲ့ကုသိုလ်ကညာနာဝိပယကုသိုလ်ဖြစ်တော့မဟုတ်ဘူးအဘိဓမ္မာသင်္ခေတိပဲလေညာနာတံပြုကုသိုလ်လို့ညာနာဝိပယကုသိုလ်လို့တောင်ယောဂီတို့ဘာဖြစ်တာများနော်အေးညာနာတံပြုဖြောက်လို့နော်ဒီညာနာတံပြုကုသိုလ်ကအကျိုးပေးရင်နော်တိဟိပရိသန်ရင်အကျိုးပေးတယ်နော်ညာနာဝိပယကုသိုလ်ကြတော့ဘာအကျိုးပေးမလဲဟိုယောဂီတို့တိတွေ့ဖြစ်နေလားတိဖြစ်နေလားပဲနဲ့တွေ့ဟိကိုတိမလားလို့ဖရာမသိပါဘူးပရိသတ်နေနေတော့ဖြစ်တယ်เนาะတွေ့ဟိလားတိဟိလားဆိုဖရာမသိပါဘူးเนาะအေးအဲ့ဒါကိုကအခုကုသိုလ်ပြဲပြဲညံပါလို့ရှိရင်ပရိသတ်နေနေတဲ့ခါလဲပရိသတ်နေစိတ်မှာညံပါတာ ड़ी အဲ့ဒါတိဟိပရိသတ်နေဖြစ်သွားတယ်တိဟိပုဂ္ဂိုလ်ကြတော့ဇန်တရားမတရားဖူတရားတွေနိမလမ္မဆရာကောင်းသမားကောင်းတွေတွေ့ကြည့်အဲ့ဘွားမှာမညံပုံညာရပါနိုင်တယ်အေးတချို့ကပြောတယ်တပည့်တော်တို့တော့အထူလေကြာကြီးကအခုဒီပါတရားမှမရောက်ဒူဟိကြီးနဲ့ဒူပါရေးအဲမရမယ်ဒီလိုအမထုတ်တော့ဘူးလေအဲအမထုတ်လို့ရှိရင်နှောင်လည်းပဲဒူဟိပဲဖြစ်နေမှာပဲနှောင်လည်းရမှာမဟုတ်ဟောအခုအတိတ်ကဒူပြိတန်နေနေတော့ဒူဟိဖြစ်ပြင်မယ်လို့အခုကကုသိုလ်ပြုလိုက်ပြည်ညာလေးပါအခုလို့ခန္ဓာညောင်တရားခန္ဓာရဲ့သဘောဝါလေးတွေကိုအတိညာလေးနဲ့ရှင်းပြီးရှုတတ်တယ်ညာလေးပါလာကြည့်ပါလားအဲ့ဒီကုသိုလ်တွေကအကျိုးပေးရင်တိပြိတန်နေဖြစ်ပေါ့နောက်ဘဝမှာတိပြိတန်နေဖြစ်တယ်အဲ့ဒါလေးရည်ကြီးတယ်တော့ညံပါမလေးအေးပေါ်တယ်ပေါ်တယ်တည်ုံတည်တာအေးဝေယဓမ္မသင်္ခါရပြောနာမှာဒါဝေယဓမ္မသင်္ခါရအဲ့သဘောတရားလေးပိုင်မဲနေနဲ့မြောင်ရှုရင်အဲ့ဒါတည်ကုသို့နော်ညင်ချင်းတည်ပြီညာနာပံပြုကုသို့ညာနာတံပြုကုသို့အဲ့ကုသို့ကအကျိုးပေးတဲ့ခါကျတော့တိဟိပရိသန်ကြီးအကျိုးပေးလာနိုင်မယ်ဟောအခုယောဂီတို့တိုင်ချင်းပြီးတော့ဆင်းညာလျှောက်တယ်လျှောက်တယ်ကြွလိုက်တဲ့ခြေတော်လေးနေထားတော့ဟောက6ရောက်အောင်ချမ်းမြေနိုင်တည်တယ်။အေးဓာလေးတွေအဲပူဓာလေးတွေပုံအောင်ချောမတည်ဘူး။ကြွလိုက်တော့အဲ့သဘောလေးမရှိတော့ဘူး။ဟော။သူ့ပုံဓာတိလေးကြွလိုက်တဲ့အခါဒီသဘောလေးမရှိတာလည်းသိတယ်။ဟောဝေယဓမ္မသင်္ခါရ။ဟောကြွနေကြည့်လေးနေတယ်။ဟော။ပေါ်ရုပ်သဘောလေးပေါ်နေ။လေးရင်လေးတဲ့သဘောလေးကိုသိနေတယ်။ရုပ်နဲ့နာနဲ့။ချန်နေလိုက်တယ်။ခုနလေးတာမရှိတော့ဘူး။လေးတာမရှိတော့ဘူး။မရှိတာကိုပဲဒီဟောဦးနာလေးတာကိုလည်းမသိတဲ့အတိလည်းမရှိတော့ရုပ်လည်းဖြစ်ပြီးပြန်နာလည်းဖြစ်ပြီးပြန်အဲ့ဒါဖြစ်ပြန်ဝေယဓမ္မသင်္ခါရအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအတူတူပဲလက္ခဏာမြင်ပါအဲ့လက္ခဏာကိုမြင်မှဝိပဿနာဉာဏ်လို့ခေါ်တယ်ဒီလက္ခဏာမြင်မှယူခေါ်တာကိုမပေါ်တိုင်းယူချင်လို့ယူဝိပဿနာဉာဏ်မဖြစ်သေးဘူးဝိပဿနာအထုတ်ပြန်အထုတ်တော်လည်းပဲတချို့ဝိပဿနာမဖြစ်တာလည်းရှိတယ်လေဒီလက္ခဏာမမြင်သေးတဲ့ကာလပတ်လုံးဝိပဿနာဆိုတာမဖြစ်လာဘူးအဲဒီလက္ခဏာတွေမျိုးအဲ့တော့ကြည့်လို့ဘာတွေ့ယောဂီတို့ပုံတွေမှာတကယ်ကြည့်လိုက်တော့ရုပ်တဘောနာမ်တဘောဒါတွေသင်္ခါရတွေပဲတွေ့ဖြစ်ပြီးတော့ပြက်တယ်ဘယ်မှာလဲယောက်ျားဆိုတာမိန်းမဆိုတာတတ္တဝါဆိုတာငါဆိုတာသူဆိုတာမရှိအဲ့ဒါကိုပြောတဲ့ယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါမရှိဘူးအေးဘုန်းကြီးတို့ဟိုကျောင်းသားဘုရားတို့ငယ်တော့အဲ့တော့ဆရာတော်တွေခါလေးဟောတော့ဘာလို့ဘာသာရေးဘာမှနားမလဲကျောင်းသားဘုရားတို့ဘုရားဟောတဲ့ယောက်ျားမိန်းမပုဂ္ဂိုလ်တတော်မြတ်ပဲယောက်ျားမိန်းမပုဂ္ဂိုလ်တတော်မရှိရမလားဒီမှာလည်းလူကြီးအများကြီးပြောစမ်းဟုတ်လို့ဒီလိုကိုကဘာလဲဘာကြည့်တယ်မွေးရပါမျက်စိနဲ့ပဲကြည့်နေအောင်အကောင်ကြီးတွေသွားကြည့်နေအောင်အကောင်တွေပေါ့ဒီသဘောခန္ဓာပေါ်စိတ်မရောက်ဘူးဒီသဘောခန္ဓာပေါ်စိတ်ရောက်ကြည့်သဘောတရားရင်ဖြစ်မှုပြတ်မှုမြင်ကြည့်နောက်ဆုံးတော့ဝေယဓမ္မသင်္ခါရပဲဟောဖြစ်ခြင်းဒီသင်္ခါရယုတ်သင်္ခါရနံသင်္ခါရယုတ်တရားနံတရားကြီးအကြောင်းကြောင့်ဖြစ်လာတယ်ဖြစ်ပြီးတော့လည်းမရှိတော့ပြတ်သွားတယ်ဒါပဲတွေ့တယ်ယောက်ျားမိန်းမပုဂ္ဂိုလ်တတော်မတွေ့ဘူးအဲ့လိုမြင်မှတရားအဲ့လိုရှိမှသတိရထားမှသတိရထားနေမှဘာမှမလုပ်ပါဘူးအခုကြည့်ယောဂီတို့ချွားတဲ့ချက်တော့အောက်နှင်းချနေတယ်နှင်းချတဲ့အောက်ကထိသွားတယ်ထိသွားတဲ့အခါကြီးတချို့ချင်းနှင်းချရင်ဒိတ်ကနေတွန့်ကန်သဘောကြီးပေါ်လာတယ်ဟောတွန့်ကန်သဘောကြီးပေါ်လာတော့ပေါ်တာကိုသိနေတယ်ပေါ်တဲ့ဒိတ်ကနေတွန့်ကန်တာလေးတိယုံသူ့ကိုသိတာနာပေါ်ပြီးတော့မရှိတော့တွန့်ကန်တဲ့သဘောလည်းမရှိတော့သူ့ကိုသိတဲ့ဒီလည်းမရှိတော့ဟောရုပ်လည်းဝေယဓမ္မနာလည်းဝေယဓမ္မပဲဒါဝေယဓမ္မသင်္ခါရဖြစ်အ
ကုန်လုံးပျက်စီးခြင်းသဘောရှိတယ်အဲ့ဒါကြောင့်အကုန်လုံးကပါလေအပျက်စီးတယ်ဒါကြောင့်မလို့ဒီလိုဒီမှာဓမ္မစကြာရတဲ့ယောဂီပါလိမ့်မယ်နော်ပါတယ်လို့ပါရံကိစီသမှုရဓမ္မအဲတပန္တံနိရောဓဓမ္မတွေ့တယ်မဟုတ်လားအေးအဲ့ဒါလေးဒီလိုလေးသိပြန်ယူကြည့်တာမှသိရတာရှိလို့တရားတကယ်ရတာရှိတာဘလို့ရတာရှိမှမသိဘူးလားယောဂါဘာမသိပဲယူကြည့်ဟာပြင်းတယ်မဟုတ်တယ်ပါတယ်ဒီချာအသိပဲကြီးဟုတ်ရံကိစီသမှုရဓမ္မတပ်ပန်းနေဟုတ်တယ်ဖြစ်သမျှတရားတွေအကုန်အပြစ်ကြီးပဲဒါပြောတာအညာဒီကုဏညာကြီးတရားရောက်ပါလားလေအဲ့လိုရောက်ပါလားအညာလေအဲ့တော့မှဘုရားဘာပြောလဲဟာအညာဒီဝတ္တဘောကုဏညောအညာဒီဝတ္တဘောကုဏညောဟာကုဏညာကြီးတို့သိသွားပြီကွာတရားသစ္စာလေးပါသိသွားပြီနေငယ်ကြီးဘာမြင်လို့သိသွားတာလဲဒီအဖြစ်ပြက်မြင်လို့ဘောရဓမ္မသင်္ခါရဒါကိုသိသွားလို့သစ္စာတရားမြင်သွားတာယောဂီတွေသစ္စာတရားမြင်ရင်ဒါကိုသိအောင်လုပ်ပါမယ်ဖြစ်ပြီးတော့ပြတဲ့လက္ခဏာလေးမြင်ရအေးဒါကိုထိုင်စင်မှလည်းဟိုဒီသဘောမြင်ရမယ်ထားစင်မှလည်းသဘောတရားမြင်မယ်သဘောခန္ဓာပေါ်အတိရောက်ဖို့ရည်ရည်သဘောခန္ဓာပေါ်အတိမရောက်လို့ရှိရင်ယောဂီတို့ဖြစ်တာပြတာမြင်မှာမဟုတ်ဘူးသဘောခန္ဓာပေါ်အတိရောက်မှဒီအခုနာဝေယဓမ္မဆိုတဲ့အကသဘောပေါက်ပါမယ်တရားအဲ့ဒါကိုအရေးကြီးလို့မှားသွားတာပရိနိဗ္ဗာန်ဆံတော်မူကဏ္ဍမှာဘုရားအချိန်မဲမဲလို့တော့ဘုရားပရိနိဗ္ဗာန်ဆံတော်မယ်မတက်ကြည်တရား၄၀ရှုနေကဆုံလာပြီအဲ့လိုမိတ်ပြီးမှဘုရားရှင်ကိုယ်တော်မြတ်ကြီးဒီတော့ဘာမှမပြောတော့ဘူးကဲဘာမှဘုရားမပြောတော့ဘူးအဲ့တော့ပရိနိဗ္ဗာန်ဆံတော်မူကဏ္ဍမှာဘုရားတမပတ်တွေဝင်စားတော်လာပြီကိုကျင့်သုံးထားတဲ့ရဟန္တာတမပတ်တွေဆံတမပတ်တွေပထမဆံကနေစဝင်စားလိုက်တာဒုတိယဆံတတိယဆံသုတ္တရပထမဆံကဝင်စားထွက်လိုက်ဒုတိယဆံဝင်စားထွက်လိုက်တတိယဆံဝင်စားထွက်လိုက်သုတ္တရဝင်စားအဲ့လိုဆံနေမိမိဝင်စားတခါလေဟိုအပေါ်ကနေတခါစရုဒ္ဓဇာကနေတတိယဇံတတိယဇံဝင်စားပြီးတခါပြန်ထွက်ဒုတိယဇံဒုတိယဇံကနေပထမအဲ့ဒီနောက်ဇံနေတစ်ခုကျော်ဝင်စားလိုက်အမျိုးမျိုးပုံပုံဝင်စားတာဘာနဲ့တူလဲဆိုတော့ကိုအင်ပတန်ရင်းနှီးချစ်ခင်တဲ့အပေါင်းတွေရောင်းဝင်တဲ့ကိုဟာတာရှိခွဲခွာတော့မယ်ဆိုတော့နှုတ်ဆက်သွားတယ်အာယပန်နှုတ်ဆက်တယ်ဘုရားရှင်ကိုယ်တော်မြတ်ပြန်မကြည့်တော့နဲ့ကျင့်သုံးထားလို့ရတယ်ဒီတမပတ်ချမ်းသာတွေအမျိုးမျိုးဝင်စားလိုက်တာဝင်စားလိုက်ပြီးမှအေးနောက်ဆုံးကြမှာအာယုမတက်ခင်လေးမှာဘုရားပြိဋိပတ်ဆံသွားတယ်။အယုံမတက်သေးတဲ့အတွက်ကြောင့်ညလို့ပြောတာကဆုံလပ်ပြီးညလို့ပဲတကယ်တော့လောကအင်းနေနဲ့ပြောမယ်ဆိုကဆုံလပ်ပြီးတော့တည့်ရနေပါပဲ။တန်ကောင်းရကြိုးပွားပြီးဟူအယုံမတက်သေးတဲ့အတွက်ကြောင့်ညလို့ပြောလိုက်တာ။ဒါကလို့ဘုန်းကြီးတို့ငါတရားနဲ့စီစော်ယုံးလီကသုံးမီပုံတိုက်တပေါင်းတိုက်ပဲ။ကျွတ်ထိုင်တဲ့သူနဲ့လူပြန်မာတတဝါကိုခေမာတောက်တုတ်ဖောင်းရုပ်ရဲ့ဆောင်ပူပြီးကဝါ45တက္ကာ80ရ48တက်ကြွေဝင်နေမန္လာတိုင်းဆန်တိုင်းမြို့ကုတိနိုင်ုံအင်ဂျင်ဆုံလိုက်ကဆုံလာပြီဗာနေတယ်အင်္ဂါနေပဲနော်ချမ်းမြေနေဘူးစံတော်မူသည်ဟွန်စုတောက်လုံးကြော်ရဲဘူးတဲ့ကဆုံလာပြီမာတက်ကြွေ48ရှိကုန်နေကဆုံလာပြီအင်္ဂါနေတက်တော်80ပြည့်နေမှာနောက်ဆုံးတော့ဗျာအငင်းကြီးငိမ့်ဝင်ပြိဋိဘဆံသွားပြီအဲပြိဋိဘဆံသွားပြီနောက်ဆုံးဘုရားရဲ့ခန္ဓာကိုလည်းပြည့်စင်ဘုရားပြိဋိဘမဆံမိပါလေခန္ဓာနဲ့နေရတာလေယုတ်ခန္ဓာနဲ့ခန္ဓာနဲ့ရတော့ဘုရားခန္ဓာလည်းအပျက်စီးပဲနောက်ဆုံးပျက်စီးသွားတာပဲအေးဒါမလို့အခုယောဂီတို့ဘုရားခေါ်လိုက်တဲ့တရားပါတယ်ဗျာတရားနာမယ်နောက်ဆုံးဘေးပါပဲမမေ့နဲ့လည်းပြောရအောင်နော်အေးနောက်ဆုံးမာတာဘုရားအာရမာသွားတယ်အရေးကြီးလို့မာသွားတယ်အဲ့ဒါလေးမမေ့နဲ့ယုတ်ရားဤနန္တရားဤမမျိုးစားမမေ့နဲ့တော့မမေ့မလျော့ကျင့်ကြံနိုင်ကြပါစေလို့ဆန္ဒပြုတရားတော်ဒီကုန်ချုပ်ကြသောဣသာကောတမ္မာတခာတိဓမ္မေဓမ္မာနုဝတိနောဒေသနာပါရမီတံတုမစ္စုတယံသူတုတရံဣသာစိတ်ကောင်းကိုဝင်မြူ၍အဖွေဖြူတဲ့ပညာရောင်ဖြင့်လူကောင်နတ်ကောင်ဒရကောင်နေပြုလုံးနေကြကုန်သောခြင်းယောဂီသူတော်ရှင်ပေါင်းတို့သည်ကတမ္မာတခာတိရှင်တော်ဘုရားထင်ရှားမြတ်ဖို့ကောင်းစွာဟောကြားတော်မူတ်သောဓမ္မေဓမ္မခန္ဓာပေါင်း84000မြောင်မြောင်လာစွာတရားတော်ဒီဟုသောအဒိဌနာ၌ဓမ္မာနုဝတိနောတရားတော်နိလန်းနှင့်စီကံကိုအရင်ထားပြီးမယွင်းမမအောင်ကျင့်ကြံကြိုးကုန်အားထုတ်တော်မူနိုင်ကြပါ၏ကုန်၏ဒေသနာတရားတတ်အသာဝင်၍တရားရှင်ဖြစ်ကြကုန်သောသူယောဂီသူတော်ဆင်းပေါင်းတို့သည်ကသူတို့တရံလေရင်ပြံမတော်ကားရည်နဲ့ဘယ်လိုပင်သွားသွားလာလာကမှမပေါ့ယုံနိုင်အောင်အလွန်တရာကုမြောက်နိုင်ခဲ့စွာထသော
Mesudayan temene alon swashola dukha bumbu de bungo. Traidwa tamadi gunwan vipatana tumwa liyan swan liyao ku miyao sayao do muja ku bidi pibi. Paran itandara huma baga nipan nando. Itandu lokudra magen samblengo siwe pibi. Tahundi ku miyao sayao do munanya bazi gundari. Alors, conseil numéro 1, chama, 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 chama.